မင်္ဂလာပါရှင်ကိုစီတင်တစီမြို့တော်ခြံနေရနေကျူဆူလိုက်ပါတယ်ဒီခြံနေရနေပြည်သူများအတွက်စနန်းကောင်းများစွာကိုတင်ဆက်ပေးနေပါတယ်ဒီနေ့မှာတော့စာရေးဆရာရဲမြတ်တေးစာရဲ့ကိုလွန်ခွေရွာဆိုတဲ့ဇလန်းလေးရဲ့စသိမ်းပန်းကိုတင်ဆက်ပေးသွားမှာပါဇလန်းလေးမစတင်ခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လုပ်ပြီးတောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်မိုးတန်လေးတန်တွေကြားမှာခွေးတကောင်ရဲ့ဒေါသတကြီးဟောင်းတန်ကြားလိုက်ရတယ်ဆရာဖြူပြောတဲ့မဖဲဝါကြောင့်ပြန်လဲတွေးတောနေတဲ့သူ့အတွေးတွေခွေးအောင်တန်းကြောင့်လွင့်စင်သွားတယ်။ခွေးအောင်တန်းစက်တိုက်ထွက်ပေါ်နေတယ်။ကြီးနေတော့သူ့အိမ်နဲ့ကလေးချစ်တုံးအိမ်မှာရှိတဲ့ကုတ်ကြား။ကုတ်ကြားရွာလမ်းမအတိုင်းရှောက်လာတဲ့သူတို့ကိုဟောက်နေတာ။ဦးလေးကြည်ဝင်။ဦးလေးကြည်ဝင်အိမ်ကိုရှင်သွားမလား။ဒီလိုလို့ကွာ။နှစ်လုံးပြီးသွားအောင်။မင်းတို့တွေကချစ်တုံးအိမ်ကိုဝင်ပြီးတော့ရှင်လိုက်။ငါအိမ်ပြန်ပြီးတော့ငါကငါရေးလိုက်တော့မယ်။ဟုတ်ကဲ့ဦးလေးကြည်ဝင်။အဲ့ဒါကောင်းတယ်။မင်းတို့ရှင်ပြီးရင်လည်းငါအိမ်ပဲလာခဲ့ကြကွာ။ဟုတ်ကဲ့တို့ကြောင့်တို့တနောက်ပဲပြောပြီးသူအိမ်ဘက်ကိုဆက်ထွက်ခဲ့တယ်။အိမ်ဝင်းအတွင်းဝင်ဖို့အတွက်ချစ်ထွန်းရဲ့နာမည်ကိုအော်ခေါ်နေကြတဲ့တို့ကြောင့်ရဲ့အတန်တွေသူ့ရဲ့နောက်ကျောပကန့်ပေါ်လာတယ်။ကိုကြားရဲ့ဟောင်းတန်ကလည်းအရင်အထက်ပို့ပြီးတော့ကျေနောက်လာတယ်။တော့ကိုကြည့်ဝင်ပြန်လာတာလား။တကူလုံးလေးစူရွှဲနေရပဲ။အိမ်ပေါ်တက်တဲ့ချိန်ဇနီးမက်ခင်ကအပေါ်ကနေလှမ်းမိတယ်။သူကမိုးလုံးနဲ့နေရာရောက်ပြီးမှခမောက်ကိုချုပ်ပြီးနေရာမှာရှိတဲ့တန်ချိန်မှာချိန်တယ်ပြီးတော့မခင်ထိုင်နေတဲ့လေကားတည်းဝင်ပေါက်ထီဆက်တက်သွားတယ်။ပြန်သွားရအောင်မဟာဒါနဲ့နေသမီးတက်တာရဲ့လား။တက်တာပါလေ။ခုတော့အိတ်သွားပြီ။သူလှမ်းကြည့်တော့အကြီးနှစ်ယောက်ကမအိတ်သေးဘူး။ညီမဘေးမှာထိုင်ပြီးသူ့ကိုလှမ်းကြည့်နေကြတယ်။သမီးကမေးကြသေးဘူးလား။မေးချင်သေးဘူးဖေ။အေးအေးအဲ့ဒါဆိုလည်းပြီးရော။မိုးချုပ်တဲ့အထိတော့မနေကြနဲ့။ဟုတ်ကဲ့။အခုအမေနဲ့ညီမလေးကိုစောင့်ပေးမလို့။အကြီးနှစ်ယောက်ရဲ့အရွယ်နဲ့မမျှအောင်တည်တဲ့မှုကြောင့်သူပြုံးရပြန်တယ်မင်းညာညီမဖြစ်သူရဲ့ဘေးမှာပြာရခန့်နေတဲ့သူတို့ပုံရိပ်တွေမျိုးလုံးနဲ့ဝင်လာပြီးជីနူးစိတ်ကြောင့်မျက်ရည်တောင်ဝဲမိတယ်ဒံယာကြီးနဲ့ကိုဘာလို့ပြန်သွားမှလဲကိုကြည်ဝင်းရဲ့အရေးမကြီးရင်လည်းမသွားပါနဲ့တော့လားမသွားလို့မရှာဘူးမခင်ကေပီယာကြီးခေါ်လာရေးဆရာကလေးရှိတဲ့အိမ်တိုင်းမှာစာလိုက်ရေးရမယ်ဆိုလို့တို့တွေတင်တဆင်လိုက်ရေးနေတာစာဟုတ်လားဘာစာလဲမခင်ကနားမလည်လို့ပြန်ပြီးတဲ့အမေကိုသူချက်ချင်းမဖြေဘူးကပုံးစာလေးကမိသွေးခဲကိုအရင်ထုတ်တယ်ပြီးတော့ဒီစာပဲသူနဲ့မခင်ရက်နေတဲ့အိမ်တကားမကြီးအပေါ်တဲ့တကားကြီးပုံပေါ်မှာကလေးသားခါသည်ခွေးသားချိုသည်ဆိုတဲ့စာကိုခက်တွက်တွက်ရေးချလိုက်တယ်မခင်ကသူ့ရေးတဲ့စာကိုအတန်ထွက်ဖက်ပြီးရတော့အံ့ဩမြင့်သက်စွာနဲ့သူ့ကိုကြည့်တယ်အကြီးနှစ်ယောက်ကလည်းသူ့ရှိရာရှောက်လာပြီးရေးထားတဲ့စာကိုစိတ်ဝင်တစားဖတ်ကြတယ်ဒါဘာအတွက်ရေးရလဲကိုကြည်ဝင်းတုတ်တန်ဆောင်မဖဲဝါမဖဲဝါဟုတ်တယ်အခုတို့ရွာကလေးတွေတည်နေတာတရင်မှမဖဲဝါကြောင်းနဲ့ဒါကြောင့်ကပိယာကြီးပင့်လာရေးဆရာဒီစာကိုအိမ်တိုင်းစေလိုက်ရေးခိုင်းနေတာပြီးတော့အဲ့ဒီဆရာမှားလိုက်တယ်ညနေပိုင်းခွေးဦးရဲ့ထမကြည့်နဲ့တဲ့ကိုအိမ်ရဲထဲမှာပဲနေပြီးခွေးဦးတန်မစုံမချင်းကိုရွတ်တဲ့သမျှဖျားစာအကုန်သာရွတ်နေတဲ့အဲ့ဒီခွေးတွေဆွဲဆွဲငင်းငင်းဥနေတာမဖေးကအခေါင်းထမ်းပြီးရှောက်သွားနေလို့လို့ပြောတယ်။ဖေးရဖေးရသူစကားဆုံးကလေးနှစ်ယောက်ကကြောင်ရွနဲ့မျက်နှာနဲ့မိခင်ကိုဖက်လိုက်ကြသလိုမခင်ရဲ့ဖေးရတာတန်ထွက်ပေါ်လာတယ်။သူကသူ့နဲ့အနည်းဆုံးမှရှိတဲ့အကြီးကောင်ရဲ့ခေါင်းကိုအသာပူရင်းမကြောက်ကြနဲ့ဒီမှာစာရေးထားတယ်။အဖေတို့အယူတရေမကက်နိုင်တော့တွေ့လား။ကလေးနှစ်ယောက်မကြောက်စေဖို့ပြောရင်စာအုပ်မင်းငေါ်ပြတယ်။မျက်နှာလုံးကမျက်လုံးပြူးသားနဲ့ခေါင်းကြီးပြကြတယ်။ဒီအချိန်မှာပဲလေကျန်းတစ်ချက်ခက်ပြင်းပြင်းစောက်တိုက်တယ်လို့လေကားတစ်ဝက်မှရှိတဲ့အိမ်တရံမှာချိတ်ထားတဲ့သူ့ရဲ့ခမောက်လေးအောက်ကိုပြုတ်ကျသွားတယ်။ကဲကြပါဦး။နားရီခက်တဲ့တဲ့ဝင်လာတဲ့တန်။စိတ်ကထင်းငနေဖြစ်ပြီးနောက်ကိုလှည့်ကြည့်တယ်။ရှုပ်တရတန်ရရှာထားတဲ့ခေါင်းကတင်းငနေဖြစ်သွားတယ်။စကန်ပိုင်းမြမူးမိုက်သွားတဲ့ချိန်သူ့ရဲ့မျက်လုံးလေးပုံရိပ်တစ်ခုဖြတ်ခနဲမြင်ရတယ်။အမျိုးသမီးတယောက်အဝါရောင်တောက်နေတဲ့အဝတ်စားကိုဝတ်ဆင်ထားပုံရှာတဲ့အမျိုးသမီးတယောက်ဒီမျိုးသမီးကသူ့ဝင်ဘက်ဘေးမှာရှိတဲ့ချစ်ထွန်းတို့ဝိုင်းနေကိုလက်ညှိုးထိုးပြီးအပြင်ကလှမ်းကြည့်နေတယ်။အမြင်များမှားလာတွေးပြီးမျက်မှောက်ကုတ်ကြည့်မိတယ်။မတွေ့တော့အာယုံစိုက်ကြည့်တဲ့အချိန်မိကူးငွေတွေဘက်မှာချက်ချင်းပြောက်ကွယ်သွားတယ်။ကုကြည့်ဝင်ချစ်ထွန်းတို့အိမ်ဘာဖြစ်လဲမသိဘူး။အော်တန်တို့ကြားတယ်။မင်းကလေးတွေနဲ့အိမ်ထဲမှာနေခဲ့ပြောပြီးတော့အောက်ကိုတဟုန်တို့ပြေးဆင်းတော့တယ်။အောင်ရောက်ချင်းကလေးတွေတွေစိုးရိမ်မိတယ်။ဒါကြောင့်နောက်ကိုပြန်လှည့်ကြည့်ပြီးတကားတွေပိတ်ထားအိုရီတရီပေးလိုက်တယ်သူ့အော်တန်ဆုံးအိမ်ပေါ်ထဲမှာရှိတဲ့တကားမကိုစောင့်ပိတ်တန်ကျင်းလောင်စွာထွက်ပေါ်လာတယ်က
ောင်းကတန်ရောင်စီးထားတဲ့ပတ်တီးကလည်းမိုးရေတွေထိပ်ပြီးဆိုးရွှဲသွားတော့တယ်။ချစ်တွန်းတို့အိမ်ဝင်နေသူရောက်တော့တိုးကြောင်တို့အုပ်စုကိုရုပ်ရုပ်သေးသေးတွေ့ရတယ်။ချစ်တွန်းရဲ့လက်ထဲမှာလည်းဓမ္မတချောင်းကင်ထားတယ်။ဒါပေါ်မှာသွေးလိုမျိုးအကွက်တွေ။ချစ်တွန်းဘာလို့လဲကွ။ညနေရတဲ့မြင်ကွင်းကြောင့်ချစ်တွန်းနဲ့တိုးကြောင်တို့အုပ်စုပြဿနာတက်နေပြီနာစိုးရိမ်မိတယ်။ဒီနောက်အင်းရောက်တဲ့အထိတဟုန်တို့ပြေးဝင်တယ်။ဖူးစီကိုကုတ်ကြကိုင်းလိုက်လို့တိုးကြောင်ကအိမ်တိုင်နဲ့ကွယ်ပြီးတေဆုံနေတဲ့ကုတ်ကြကိုညှို့ပြတယ်။တိုးကြောင်စကားဆုံးသူကကုတ်ကြကိုလှမ်းကြည့်တယ်။တန်ရာတွေကြောင့်သွေးရည်တွင်အသက်ပြောင်းနေတဲ့ကုတ်ကြညင်ရက်စရာမရှိဘူး။ဒါအပြင်ကုတ်ကြရဲ့ဟက်တဲ့ပဲ့နေတဲ့နှုတ်သီးပြားမှာအမြုပ်တွေသွေးတွေရောထွေးနေတာသတိပြုမိတယ်။စောစောအကောင်ကြီးကိုကြည့်ဝင်ရဘာလို့တွေ့လဲမသိဘူးကြောက်လန့်ပြီးတော့ချက်ချင်းဖင်တီးကိုဆွဲတော်တာဒါနဲ့မတင်ကလို့လှမ်းကြည့်တော့တီအီအီနဲ့လှုပ်နေပြီးဦးနားမှာရှိတဲ့ကျွန်တော်ကလေးကိုဝင်ဟက်တာဖိုးစီရမြင်ပြီးတော့ကလေးကိုအမြန်ချီတော့ကလေးကိုမကိုက်မိပဲဖိုးစီရလက်ကိုထိသွားတာကျွန်တော်လည်းတွေ့ရကောက်ကင်ပြီးတော့ချလိုက်တာဓမ္မဖြစ်နေတာအေးနေဘယ်တက်နိုင်မှမလဲသူ့ကံပေါ့ချစ်ထွန်းကကုတ်ကြားရဲ့သွေးတွေပီးနေတဲ့ထင်းခုတ်ဓမ္မကိုတဆက်မြေပေါ်ကကြလာတဲ့မိုးရီတွေနဲ့စီးရင်သွေးတေးအေးခေါင်းတစ်ခါခါနဲ့ပြောတယ်ဖိုးစီကိုစီးရင်ပုံမှဖြစ်မယ်မဟုတ်ရင်အန္တရာယ်ရှိတယ်ဟာကျွန်တော်သက်သာရေးဦးလေးကြည့်ဝင်စီးရင်တော့မတော်ချင်ဘူးရွှေမြောက်ပိုင်းကနှက်ကတော့ဒေါ်ဖွားကြီးစီသွားပြီးတော့မန်းလိုက်လေဟုတ်တယ်ဒေါ်ဖွားကြီးစီသွားလိုက်ပါခွေးကရင်သူ့စီသွားမန်းနေကြပဲသူကကုတ်ကြားရဲ့မတင်ကားစရာပုံစံနဲ့ဖိုးစီရဲ့လက်ကတန်းရာတွေကိုကြည့်ပြီးစီးရင်သွားဖို့ပြောတယ်ဒါပေမဲ့ကာယကရှင်ကိုယ်တိုင်စီးရင်သွားဖို့ငင်းဆန်တယ်လို့ဘေးကလူတွေကလည်းဒေါ်ဖွားကြီးဆိုတဲ့နှက်ကတော်ထံသွားပြီးမန်းခိုင်းဖို့ပဲတိုက်တွန်းနေကြတယ်။အေးကွာအဲ့ဒါဆိုလေသဘောပဲ။ဒါနဲ့မင်းတို့ပြီးပြီလား။ပြီးရင်နောက်တည့်ရင်ကိုရအောင်။ရင်းနဲ့စာရေးဦးလေးကြည့်ဝင်။ကျွန်တော်စာရေးနေတော့ဖိုးစီတို့ကကိုချစ်ထွန်းကိုညဘက်ခွေးဥတန်ကြားရင်ထမကြည့်ဖို့အကျိုးကြောင့်ပြောနေတာ။ဟာမင်းတို့ကလည်းစာကိုအရင်ရေးရဟ။ပြီးမှကျန်တာဆက်ပြော။ဆရာဖြူကတေချာမှလိုက်တာ။မပြီးသေးတဲ့စာကိုကြည့်တော့ကလေးသားခါသည်ခွေးသားချိုအထိပဲရေးရသေးတယ်။ဒါကြောင့်မိသွေးခဲထုတ်ပြီးကြံတဲ့ဒီတလုံးကိုယ်ရံဝင်ရေးလိုက်တယ်။မိသွေးခဲကင်ထားတဲ့သူ့ရဲ့လက်တွေကစိုးရိမ်စိတ်အနေငယ်ဝင်နေလို့ထင်တယ်။မတိမတာတုံ့ရင်နေတယ်။စောစောကပဲချစ်တွန်းတို့အိမ်ရှိမှရက်နေတဲ့မဖဲဝါရဲ့ပုံရိပ်ကိုတစုံတစမြင်တွေ့ခဲ့တယ်။ဒါကြောင့်ချစ်တွန်းတို့မိသားစုအတွက်စိုးရိမ်မိတယ်။ဒါပေမဲ့ကလေးကဘာမှမပြင်းလိုက်ဘူး။အေကနကလေးသားခါသည်ခွေးသားချိုသည်ဆိုတဲ့ဆရာဖြူရဲ့စာအရင်ဦးသွားလို့မဖဲဝါရဲ့အကြံမအောင်မြင်ခဲ့တာဖြစ်မယ်။ဒီဆိုရင်စလုံးလေးတလုံးကြံနေခဲ့တဲ့အတိုင်းဆရာဖြူရဲ့အစီအရင်ကသူ့ရွာသူရွာသားတွေအတွက်ချက်ချင်းအလုပ်ဖြစ်ခဲ့ပြီ။ဒါဟုတ်တကြီးနဲ့ဆရာဖြူတည်အောင်အမြန်ပြောမှဖြစ်မယ်လို့တွေးမိပြီးတိုးကြောင်တို့အုပ်စုကိုသုံးဖွဲ့ခွဲပေးတယ်။တဖွဲ့ကချစ်ထွန်းကိုကူပြီးခုတ်ချောင်းကိုမြေကူမြုပ်ပေးဖို့တိုးကြောင်နဲ့တဖွဲ့ကကြံတဲ့အိမ်ကျေကိုအလင်းမြန်သွားပြီးစာရေးချဖို့နဲ့နောက်ဆုံးအဖွဲ့ကသူ့နဲ့ဖိုးစီအဖွဲခွဲပြရတဲ့တပြိုင်နဲ့သူနဲ့ဖိုးစီတို့တကြီးအိမ်ရှိရာလာလန်းအတိုင်းပြန်ခဲ့ကြတယ်။အမောင်တို့ကလောကတစ်ခွင်လုံးစိတ်တိုင်းကြဝါမြူထားတယ်။တညာလုံးနီးပါးရွှာနေတဲ့မူကသကောင်းရဲ့ချိန်မှာတဖြည်းဖြည်းဆဲသွားတယ်။မိုးတိတ်ပြီးသိမ့်မကြဘူး။ပေါင်မဲပိန်းနေတဲ့မြေသားလန်းတစ်ခုမှာလူရစုကအောင်လင်းတံမီတုံပြီးတဖြည်းဖြည်းလှုပ်ရှားလာတယ်။ဒီလူတွေကဆရာဖြူနဲ့တကြီးဦးတောင်းစိန်တို့ပါတဲ့ရုံဖြူရွာသားတွေ။သူတို့ကမဖေးဝါဆန္ဒအတိုင်းရွာနဲ့တမိုင်ခန့်ဝေးတဲ့ကြောင်လန်းစုံအနီးမှာရုံဖြူလေးအမိရရွာတရာတီးပေးဖို့ညာရင်းချင်းထွက်လာကြတာသူတို့လူစုရွာထွက်လာတာမိနစ်နေငယ်ကြပြီးတမိုင်ဆိုရခင်းရအချိန်အားဖြင့်မပြောပါလောက်ဘူးဒါပေမဲ့တုံးလန်းလေးဖြစ်ပြန်ညာအချိန်လေးဖြစ်ပြန်မိုးကလည်းရွာထားတော့လမ်းလျှောက်ရခရီးမတွေ့ဘူးကြောင်လန်းစုံအနီးရောက်ခန်းဒီမှာညနေချင်းဆိုင်အရက်မှာရှိတဲ့ကောင်းကင်ပြင်ကမဟူရရှောင်းတောက်နေရာကနေလက်ခင်းလေးတစ်ချက်ဖြစ်သွားတယ်ဒီအလင်းရောင်ကမိုးကျိုးလျက်စီးတဲ့ဟုတ်ပုံမရဘူးမြို့သေးဘက်မောင်းသွားတဲ့ကားတစ်စီးရဲ့မီးရောင်ဖြစ်မယ်ကားကြီးတစ်စီးတက်ပြီးတော့မီးထိုးခိုင်းရရင်ကောင်းသားဒီမီးတွေကဘာမှမမြင်ရဘူးပွဲထိုးဖို့အုံသီးနဲ့ငပြောသီးသင်လာတဲ့တိုးချောင်ကသူ့နောက်ကကက်လာရင်တိုးတိုးပြောတယ်တိုးချောင်စကားကြောင့်သူနဲ့ကပြရည်သဘောကျစွာရှိမိတယ်ရွာသိက္ခာကြမှာဆိုလို့ကိုရွာသားတွေကလွဲပြီးဘသူမှမသိအောင်ကြိတ်လုပ်ပါတယ်ဆိုမင်းကကားတက်ပြီးမီးထိုးခိုင်းမလို့လားတကြီးကတိုးကြောင်ကိုလှမ်းမှန်နေကိုကြီးဝင်ခမဖြစ်ရလားဖြစ်ပါရဲ့တကြီးကဲဆရာဖြူရောက်ပြီအဲ့ဒီနေရာပဲမိနစ်အနည်းငယ်အတွင်းမှာပဲသူတို့အားလုံးကြောင်လန်းစုံကိုရောက်ခဲ့ကြတယ်တကြီးစကားဆုံးဆရာဖြူကနောက်မှာရှိနေတဲ့သူတို့အားလုံးကိုအရှိတက်လာဖို့ခေါ်တယ်
သူတို့ဆရာဖြုတ်ပေးနာသွားပြီးတော့ရှင်းလိုက်ကြတယ်။မွေးရွာထားလို့ကြောင်လန်းစုံအနီးတဝိုက်အေးအတဲ့အချိုရှိနေတယ်လို့တစ်ချက်တစ်ချက်တိုက်ခတ်လာတဲ့လီနူအေးတွေကြောင့်အားလုံးနီးပါးချမ်းဆိုင်သွားကြတယ်။အောင်လင်းမီငပြိုးခွဲနဲ့ဖတ်စာတွေဒီနားမှာထားမယ်။ကြောင်လန်းစုံအနီးမြေကွက်လက်ကိုရောက်တာနဲ့ဆရာဖြုတ်ကနေရာတစ်ခုတတ်မှတ်ပြီးငပြိုးခွဲတွေအောင်လင်းတက်မီတွေနန္နာဘဝတွေကိုကြွေးဖို့အတွက်ခေါ်စာဖက်စာတွေထည့်ထားတဲ့ချင်းတောင်းတွေစတာတွေကိုစနစ်တကျထားစီသူလည်းဆရာဖြူညွန်ကြားတဲ့အတိုင်းခေါ်စာဖက်စာတွေကိုစီတန်းပုံနေပွဲတွေပြင်ဆင်ပြီးတာနဲ့တပြိုင်နက်ဆရာဖြူကသူ့ရဲ့လွေတဲ့အဆေးဖျောင်းနိုင်တွေထုတ်ပြီးနီးညိတယ်။အောင်လင်းမီးတွေပြင်ဖျောင်းနိုင်တွေပါထုံးတော့သူတို့ရှိနေတဲ့ကြောင်လန်းစုံနေရအရင်နဲ့ကွာချပြီးလင်းထိန်သွားတော့တယ်။ကဲကျုပ်စီးချတော့မယ်။ကျုပ်ကကုမဲသူနှစ်ယောက်ကလွဲပြီးတော့ကျန်တဲ့သူတွေအားလုံးဒီမှာလာရက်ပါဒိုးချောင်းနဲ့ရွာသားတယောက်ကလွဲပြီးကျန်တဲ့သူတွေအားလုံးအဲ့ဒီနေရာမှာတောရက်လိုက်ကြတယ်အဲ့ဒီနေရာပွဲပေးမဲ့နေရာနဲ့မျက်စောင်းတို့မှဖြစ်ပြီးတော့ကြောင်လန်းမနဲ့မျက်နှာချင်းဆိုင်မှာရှိတယ်သူတို့အားလုံးတနေရာတည်းစုစည်းပြီးတဲ့နောက်ဆရာဖြူကသူ့ကိုကြည့်တယ်ကိုကြည်ဝင်းကိုတော့မှားကျင်တယ်ကျုပ်ပါဝင်ဒီမှာရှိနေတဲ့လူတွေအားလုံးနဲ့မှာမဖဲဝါကိုမြင်ဘူးလားဆိုလို့ခင်ဗျားပဲရှိတယ်ဒီတော့ခုလဲသူ့ကိုမြင်ရနိုင်တယ်အနည်းငယ်မြင်ချင်မြင်ရမှာမို့လို့အတန်နိုင်ဆုံးစိတ်ကိုထိန်းထားပါမကြောက်မလန့်နဲ့စီးပြင်းကိုလည်းမထွက်မိစေနဲ့ကြောက်စိတ်ကိုမထိန်းနိုင်ဘူးထင်ရင်ခေါင်းငုံပြီးတော့နေလိုက်ကျန်တာကျုပ်တန်းဝင်ယူတယ်စိတ်ချပါဆရာဖြူကျွန်တော်ကယူဆိုင်ပါမယ်ဒီနောက်ဆရာဖြူကလက်ထဲမှာစောင့်ထားတဲ့ကြိမ်တုံးနဲ့မြေပြင်မှာစီးတစ်ခုတားတယ်စီးတားနေတဲ့အချိန်အတွင်းမှာလည်းဆရာဖြူကသစ္စာဆိုတာမန်တန်ရွတ်တာတွေကိုကြည်ငင်ပီးသားတဲ့အတန်နဲ့ထန်ကြိုင်းကြကြရွတ်ဆိုနေတယ်ဒီလိုရွတ်ဆိုပြီးတဲ့နောက်ပွဲထိုးမဲ့နေရာဘေးမှာရက်နေတဲ့တိုးချောင်တို့နှစ်ယောက်ကိုချီမန်းကွင်းလိုကြိုးစားလေးတွေပေးပြီးလက်တွေမှာစီးပေးတယ်။ဒီလိုပေးရင်ရနေဆောင်းရံရှောင်းရံတွေကိုအတန်တိုးတို့နဲ့အထက်ထက်မှကြားတယ်။သူတို့တွေတိုက်ခတ်နေတဲ့လေစိမ်းတွေကိုအံတူရင်းဆရာဖြူလှုပ်ဆောင်သမျှကိုလှမ်းကြည့်နေကြတယ်။ဆရာဖြူကထေဝါတဲ့အတန်နဲ့အမိန့်ပြန်တန်းတစ်ခုကိုစတင်ရွတ်ဆိုတော့တယ်။ဒီလိုရွတ်ဆိုနေတဲ့အချိန်အစပိုင်းမှာကြောင်လန်းစုံရဲ့ပဝင်းကျင်ကငြိမ်သက်နေတယ်။ဒါပေမဲ့မိနစ်အနည်းငယ်ကြာလာတာနဲ့အမျှပြောင်းလဲမှုအချို့ကိုသူတို့မြော်ဝါထင်ထင်မြင်ရတော့တယ်။ပထမဦးစွာအနေနဲ့ဘေးပကြလေတဝိုက်မှာမြူတွေဆိုင်းတဲ့လိုအခိုးငွေတွေထွက်လာပြီးပိမ့်ပိအောင်ပေါက်သွားတယ်။ဒီနောက်ရှင်မမေးဆိုင်တွေပြန်တန်းလာတယ်လို့တဝီဝီအော်မြည်လာတဲ့အသံနဲ့တွေကပေါင်မဲသွားတဲ့အရက်ရှိမျက်နှာတစ်ခွင်းကနေရွတင်ရထွက်ပေါ်လာတယ်။ဒီအသံတွေနဲ့အတူခွေးဦးတန်လိုအသံတွေပါရောပြီးတော့စုညံစွာထွက်ပေါ်လာတော့တယ်။ခွေးဟူတန်တွေကြားတာနဲ့တပြိုင်နက်ဆရာဖြူရဲ့ဘေးမှာရက်နေတဲ့တိုးချောင်ကလက်တစ်ဖက်ကိုမြေပေါ်မြှောက်ပြီးသုံးကြိမ်မြောက်ဝှေ့ရမ်းနေဒီလိုဝှေ့ရမ်းတာနဲ့ခွေးဟူတန်တွေကမိဟူရှိနဲ့နှိမ့်တယ်လို့လုံးဝပျောက်ကွယ်သွားတယ်။ရှင်မမေးဆိုင်တွေအော်တယ်လို့အတန်တွေကတော့ကြားနေရတော့မေးဒီလိုထူးဆန်းတဲ့ဖြစ်ပျက်တွေကြောင့်သူတို့မျက်တာမခံဝန်းကြအောင်ကုမြင့်ထဲမှာရှိတဲ့မြင်ကွင်းတွေကိုအံဩစွာစိုက်ကြည့်နေမိတယ်။ဒီနေ့ခုချိန်ကစပြီးဒီရက်ကိုတုတ်တန်ဆောင်မဖဲဝါရဲ့ပုံပိမတရားရွာငယ်တစ်ခုအဖြစ်သတ်မှတ်မှာဖြစ်ပြီးရွာနေနေမိတ်အားမြို့ဆောင်နဲ့ရွာဆောင်နဲ့နေပိုင်းစည်းပိုင်းတွေကသတ်မှတ်ပေးစီရမည်မြို့ဆောင်နဲ့ရွာဆောင်နဲ့နေပိုင်းစည်းပိုင်းတွေကသတ်မှတ်ပေးတဲ့နေနေမိတ်အဝင်းဝတာမဖဲဝါရွာဖြစ်တည်စီရမည်ရွာရဲ့အမည်နာမကိုလည်းတုတ်တန်ပိုင်းသခင်မမဖဲဝါရဲ့ဆန္ဒအရရှုံဖြူလေးရွာလို့သတ်မှတ်စီဒီလိုအမိတ်ဆိုပေးတာနဲ့သူတို့နဲ့မနီးမဝေးမှရှိရဲ့တနောင်ပင်ရတနောင်ကိုင်းတကိုင်းလူတယောက်ကချိုးလိုက်တဲ့အတိုင်းဖြောင်းကနေအသံမြည်ကျိုးကျသွားတယ်။အရှိမရှိတဲ့မြင်ကွင်းကိုစိတ်ဝင်စားနေတဲ့အချိန်စီဝိုင်းတွင်းရလူတွေရုတ်တရက်လန့်ပြန့်သွားတယ်။ဒါပေမဲ့ဆရာဖြူမှားထားလို့တယောက်နဲ့တယောက်လက်တွေတင်းတင်းဆုပ်ကိုင်းပြီးစီရဲတွင်းရနေမထွက်မိဖို့သတိကြီးကြီးထားလိုက်ကြတယ်။တကိုင်းကျိုးကျတဲ့အောင်ရွရွသေးသေးဖြစ်သွားတဲ့အချိန်သူ့ခေါင်းနဲ့ဘေးနားမှာရှိတဲ့တကြီးဦးတောင်းစင်ရဲ့ခေါင်းတို့ခေါင်းချင်းတိုက်မိသွားတယ်။နာကျင်မှုကြောင့်သူစုတ်တစ်ချက်တက်မိတယ်။လေတွေပူတိုက်လာတယ်။ရင်မမေးဆိုင်တွေလိုအုံမီတန်တွေပူကျဲလာတယ်။တန်ရောက်ခိုင်းပြီလို့နာကျင်သွားတဲ့သူကခေါင်းတွေကမူးနောက်နောက်ဖြစ်သွားတယ်။နားထဲမှာလက်ရှိကြားနေတဲ့အတန်တွေပြင်ခေါင်းလောင်းတန်လိုအတန်တွေပါကြားပြန်တယ်။ဒီနောက်သတိလက်လွတ်နဲ့သိကိုင်းကြိုးကြရဲ့ထနှောင်းပင်ဘက်ကိုလှမ်းကြည့်မိတယ်။ရုတ်တရက်သွေးတွေစောင့်တက်တယ်လို့ဖြစ်မိတယ်။သူလှမ်းကြည့်တဲ့အချိန်မှာပဲထနှောင်းပင်ရဲ့ပတ်လည်မှာအဖြူရောင်အရှိတ်တွေကလေမှာဝဲပြန်နေတယ်လို့တရရိတ်မျောနှွင့်နေကြတယ်။ဒီအရိတ်တွေရဲ့အလေးမှာရှင်ဟောင်းအဝိစာဝိစင်ထားတဲ့အမျိုးသမီးကိုတွေ့ရတယ်။မျက်နှာကို꿰ပြီးသပင်ဖားရချထားတဲ့အပြင်စ
เสียผิวชี้เอาจริงเนี่ยจ้ะที่มิวตมีเยชูกูเตช่ามามีอาบีเมย์แม่เพื่อว่ามีชีเอตุ๊กแต่ใบตะเคียนมาแม่ตุ๊ตีนายบีแม่เพื่อว่าเยบีมาลูจีมาเรนเนี่ยอย่างติดตาข้าวตลาดตลอดเสียด้วยมีเนียเลยข้าวตลาดยามีเนี่ยมาทีเวลีกว่ามาตีนีเดลูพ่อว่าเลยจะพี่พี่ป่วยเนี่ยตุ๊กใจอะไรข้าวล้างแต่เนี่ยเอรีข้าวตลาดตัวเนี่ยทั่วโบราณนี่ทายจ้าเมย์นานาบอกว่าวินาบอกว่าอาลูว่าเลย ตัวแทนไปตะเคียนมาแม่เพื่อว่าตัวมหัศจรรย์ผิวเลี้ยงชัวร์ตะจีมาแม่เต้าอยู่ยังส่งเพียกูตานาการจ้าสิเสียผิวเอตาเป็นเจ็บปวดสู้มือล้วนชงเลียสิเลยไม่เปลี่ยนแปลงสูนี้เอจีมาเวเสียผิวว่าสิว่าด้วยมาเสียตัวแรงจีเลยเสียผิวเอมีเหลืองเหนือขมยาลูเวเจ้าป่ามีนี่ยาเลยเจ้าเสียมาลูสุดเอเทเปชาเลยสการุยสาวนี่เลยตัวเลตเปลี่ยนชามีเลยเสียผิวเขาเนี่ยพี่เอ กางงทาลายจอเลยเสียผิวไม่เปลี่ยนแปลงปีสูนเนี่ยนะเพื่อทูทาเรนี่มาเช็ดสาวนี่ดูเจ้าหนูเช็ดไปเลยเสียผิวเช็ดไปมือสูนหนาเนี่ยดูเจ้าหนูเนี่ยก็เช่นเอาเนี่ยมาสิเลยตาเนี่ยเนื้อทาเรทมีนิวมิวเรเป็นไปอย่างจ้าเนี่ยเอเยี่ยมยันเอาแรงเจ๊จ่าเลยชวนเตะดีเว้เจ้าอย่างไรส่งผู้เตะซีเส้นเตะเย่แต่เป็นเนี่ยนานาบอกว่าวินาบอกว่าอาโลตีนุเย่ชมพูเลี้ยชวนเตะจิมาเอแค่เนี่ย สาวเวียรีต้องสาวจะขอสาวรีต้องสาวจะเพื่อสาวรีต้องสาวจะซาตอกปีสี่ชมพูนี้ยอดจีมาเอ้อเชิงมือเข้าอยู่จะเนบายสีใบหนุ่ยคุยไม่ใช่ตัวเลยมิมีปองทานเอานักกูได้เปลี่ยนนี่จะรู้เจ้าหนุ่ยเอาสาวรีไปเจนี่เอเจเสียผิวเจ้าแรงส่งจอยจ้าในเราเตะที่โอเฮปีเพ่ขอเปลี่ยนนี่เสียผิวจีนูโอปีเช็ดเช็ดสุดเลยรู้เจ้าหนุ่ยไปบินมาชาไทยเอาเล่มมีเรนี่ เจ้าข้าเป็นเวียนเจ้ามาดีจ้าตัวเลยตัวอาเราเอามองกันในเช้าตัวแต่ลุลูกูพินาลูเราไม่มีอะไรเดี๋ยวเนี่ยเดี๋ยวแค่เดินเดินสู้กันบีแจ้งสิ่งนี้เป็นเวียนเจ้ามาสวัสดีพี่ลาจ้าเลยทุกคู่ใกล้เพศสานี่แต่ลุแต่หนุ่ยจ้าหนี่ยัยไม่มาจริงเงี้ยเช้าจ้าจริงเงี้ยรู้ยังสกับพี่แต่หนุ่ยมาเต็มกุยจ้าใหญ่กลิ้งเงี้ยรู้ยังโอแต่งูแต่หนุ่ยเล็บปลายทุกจ้าจงจ้ากะ พี่ตาตาจ้าหนี่อะไรไม่มาเดียวเย่นี่เนี่ยใช่ใช่ชิโมต้าแต่ตัวน้าแกบีโอเห็นนี่เดี๋ยวป้ามาไม่มีอะไรใจจะว่าแล้วอันนี้ยังเล่าเนี่ยเต็มไม่ใช่อะไรเจ้สิกูโชว์ในตัวกูจีเว่ขมยาลูเชนไซนี่อะไรแค่ๆที่กูปีตัวไปเล่าเจ้าตีนแล้วลูกยังเล่าไม่ท้ามีเดียมติปะเขาลาป่วยเปลี่ยนสกัดแต่เจ้าเชนเนี่ยเทคเนี่ยเพี้ยตัวเลยที่เราเจ้าเจ้าแล้วเนี่ยยังเล่าพูดจีมีเดียเอาเล่มมีเดียเปลี่ยนเล่นนี่เดีย ปวงเจียวเลยเชื่อเล่นสวาดด้วยอะไรป้ายามาไม่ใช่เราตุ๊กแตนสาวมาเพ่วายอเขาตลายอเพื่อเอาใจด้วยอป้ามาไม่ใช่เราจงมีอะไรเด็กกูจีเวคือที่แกสาวไปด้วยสวาเลยเอจันจันนี่ลุยชาบีแต่จีรูกูจีเวนุแกไปอายุเนี่ยที่อาสวาตาลุยอาโลกูจะเชิญสวาเปลี่ยนจ้าบะแล้วมาตัวช่วยแต่งอยู่เพียงเราเดียดที่มีใครมีมาเพี้ยจ้าสิเนี่ยพี่ไปเปลี่ยนจ้าบะเจ้าก็ดีมาบูเลนบ่าวที่เดียทายมี สังเวียนเสียเสียสังเวียนยาวไหมบูเลนานเนี่ยมีมูดแต่เปลี่ยนไหมลาบิยอมนุษย์เสียจ้าบ้านเนี่ยเจ้าเปลี่ยนตัววิกูยังมีเอาเตนี่เอรีเนียซาบีจะนี่จะลงจานี่กูลงตีบีบ้าชมพูนี่ชัวสุดเลยสายโบตะกูเตบีบ้าชัวมาเตยสงดูสินาเกย์ชัวตุ๊กตามาเมียวบีจะนี่ยาวิญญาณคอร์เรติกายุฉันเลยปีนานี่ที่มาลาบิยอมส่งบีบ้าชัวเทบิยอมนั่งเชียร์ตัวมาบ้าเบาสิจ้ายาบีมุลู ขมยาลูกเปลี่ยนลูกชาบ้าไปตุลูอาลงเลยชัวทรมาลาเกเนียเสียผิวสาวยังไม่เกยสาวอยู่จุดที่ตีทารุป้ามาไม่ตรงเปลี่ยนเอาเปลี่ยนมูซีเซนไล่จ่าเลยกูจีเว่เขาเกยเสียไม่เพี้ยวเนี่ยเขาจะลงชีเนี่ยเป็นเอาเตะเดมาไปกูลงตีบีบ้าขมยาตุยเนี่ยเนียวมีเงียอะไรตูมุลุขมยาไปอู้สาวเล่าบ้าเสียผิวว่าจะเล่าตาเปียวไปตุลูซาเตนทว่าขวาบุลเล็บใหญ่ที่นั่งมารอ ตัวอาลงเอรีเนียทว่าเคจารอเลยจันนารุยามาพี่เบเกเรเจ้าหนุ่ยเอ๋อบาเบเซียเลยแต่ใครเสียอีเสียผิวเจ้าหน้าบีสาวเนี่ยเบเกเรจ้ะชวนมาชีเรกเลี้ยลูจีอาลงมาเพื่อวายเจนยูอันนี้กินลูกเคเรเอรีน่าไปเนาะเสียผิวมาจ้าเกเรใจจันนารุปกาเลยชวนเนี่ยจะมาวิเรเจ้าแลนส่งเนียมามาเพื่อวานเนี่ยตู้ปังไปด้วยโอ้กูกูเนาะกระดิ่งใจตีบีเกเรชาวเล่แซมเปิลเชบีเกเรทารีมาเก้าชวนลูจีลุงเงี้ยแม่ทำเนี่ยลูเจ้าเนี่ยไปตีส่งตีส่
ဝိညာဉ်ခေါ်တဲ့တိတ်ကိုင်းတိတ်ခတ်တွေကိုမဖေးဝါဆန္ဒအရရုံဖြူလေးရွာမှာပဲတောပြီးတော့စွန့်ပြစ်ကြပါတယ်။ဥလီစောစောကပြောသွားတဲ့အချိန်မှာမဖေးဝါကိုရွာတီးပေးလိုက်ကြတယ်လို့ပြောတယ်နော်။ဂရိအတိုင်းသာဆိုရင်ရုံဖြူလေးရွာတီးပေးပြီးတော့နောက်ပိုင်းဘလို့ပြဿနာမှမဖြစ်ရတော့ဘူးလား။ဒါပေမဲ့ကိုအောင်ဖေတို့အိမ်မှာကျွန်တော်တတိထားမိရတစ်ခုရှိတယ်။ဒီဝါသားတွေကမြို့တည်စီအောင်တွားဖို့ကြောက်နေကြတဲ့ကိစ္စ။အဲ့ဒီကိစ္စကျွန်တော်မရှင်းဘူးဖြစ်နေတယ်။ကိုခင်မြန်တို့မိသားစုစေယုံမှာတေကွဲကွဲသွားကြလို့တရွာလုံးကစေယုံသွားဖို့ရှိတူတူခါခါဖြစ်သွားကြတာလားဒါမှမဟုတ်ရထားလေးမိဘတွေကသူတို့သားလေးကိုစေယုံသွားပို့တဲ့အချိန်ကလေးကလမ်းမတွေစုံသွားလို့အဲ့ဒီနောက်ပိုင်းစေယုံတန်ကြတာနဲ့တရွာလုံးရွံ့သွားကြတာလားဆရာလေးပြောတာမှန်မပါဘူးတရွာလုံးစေယုံသွားဖို့တွန့်သွားကြတဲ့အချိန်မှာဒီအကြောင်းတွေကထိတ်ဆုံးရပါတယ်ဒါပေမဲ့စေယုံသွားဖို့အဓိကကြောက်သွားတဲ့ကိစ္စရုံဖြူလေးရွာတီးပေးပြီးကိုရဲ့မြောက်တဲ့နေ့မှာဖြစ်ခဲ့တဲ့ကိစ္စကြောင့်ပါမှတ်မှတ်ရရပထမဆုံးအုတ်ကူစပြီးတော့တီးတဲ့နေ့အဲ့ဒီနေ့မှာချစ်ထွန်းအိမ်မှာငွေထားတဲ့ခွေးအကိုက်ခံရလို့ဖိုးစီဆိုတဲ့ကောင်လေးတယောက်ခွေးယူပြန်มาလေရောအဲ့ဒီနေ့ကကျွန်တော်နဲ့တကြီးဦးသောစိန်တို့ရုံဖြူလေးရွာမှာပယံဖွဲ့ရီနဲ့ပထမဆုံးအုတ်ကူစောင့်နေကြတာဆရာဖြူကိုယ်တိုင်တေးချမှားသွားလို့ဂယုတဆိုင်လုံနေကြတာဆရာဖြူကသူထွက်သွားတဲ့ချိန်ရစပြီးကိုရင်မြောက်တဲ့နေ့ဒီမှာဥက္ကူတီးပေးပါတဲ့အဲ့ဒီအချိန်မှာပဲနွားလေးတစ်စီးရောဘက်ကအချိန်နဲ့မောင်းချလာတာတွေ့တယ်။အနားရောက်လို့ကြည့်တော့လူတယောက်ကိုလှဲနောက်မှာလက်ပြန်ကျိုးတွေတုပ်ပြီးခြိထားတာတွေ့တာပဲ။ညနာပစိုးနဲ့အုပ်ထားလို့ဘသူပဲဝါမှမသိဘူး။ဒါကြောင့်လှဲသမားနဲ့နှက်ကပါလာတဲ့သူတွေကိုမေးတော့ကျိုးတုပ်ခံရတာဖိုးစီတဲ့။ဘာလို့လဲမေးတော့တရေတွေကျပြီးအိမ်ထဲပက်ပြေးနေတယ်။ပစက်ကလည်းဟူးဝါးဝါးအော်နေတယ်တဲ့။အဲ့ဒါနဲ့ဝိုင်းချုပ်ပြီးစေးစရာဦးမို့တော့ပြတော့ခွေးဦးပြန်တဲ့လက္ခဏာမို့လို့စေးကိုအမြန်ပို့ခိုင်းတယ်လို့ပြောတယ်။ညနာပစိုးအုပ်တာသူ့ရဲ့တည်ရီတွေတခြားလူတွေကိုမထီအောင်လှန့်ကိုင်းလို့မရအောင်လှုပ်ထားတာတဲ့။ဒီလိုပြောပြီးလဲကိုချက်ချင်းမောင်းသွားတယ်။ကျွန်တော်လည်းစိတ်မချတာနဲ့လဲတစည်းနဲ့နောက်ကနေလိုက်ကြတယ်။မရတော့ပါဘူး။ဝင်ရောက်ပြီးတိတ်မကြခင်မှာပဲဖိုးစီဆုံးသွားတယ်။ကျွန်တော်တို့စိတ်ထဲထင့်သွားတာပေါ့။မဖဲဝါရဲ့ပြဿနာမပြီးသေးဘူးလားပေါ့။ဒါပေမဲ့ကျွန်တော်တို့တော့ရွာကိုပြန်မရောက်သေးဘူး။ရွာထဲမှာကြံခဲ့တဲ့နေကတော်ဒေါ်ဖွားကြီးကိုဖိုးစီကဝင်ပူးပြီးတော့ပြောတယ်တဲ့နောက်တစ်ခါရွာလူတွေဘသူဝဲဖျားဖျားနာနာမဖဲဝါရဲ့အပိုင်နေရာဖြတ်ပြီးစေးယုံမတော်ကြနဲ့တဲ့တော်ရင်မဖဲဝါသူ့အပိုင်နေရာကနေလူမမာဖြတ်သွားတဲ့အတွက်ခေါ်ထားမှာပဲတဲ့အခုမဖဲဝါခေါ်လို့သူ့တော်ရုံဖြူလေးရွာသားဖြစ်နေပြီဆိုတဲ့အကြောင်းပြောရဆိုပဲဒါရင်မကသေးဘူးဖိုးစီကသူ့အိမ်မီးဖို့တဲ့ဝလုံးထဲမှာပစံတွေညှက်ပြီးတင်းထားကြအဲ့ဒီငွေတွေကိုရွာเจ้าဆရာတော်လှူပေးရမယ်ဆိုပြီးတော့ပြောပြန်တယ်။သူပြောတာဟုတ်မဟုတ်သူ့အိမ်သွားရှာတော့ဝလုံးတစ်ခုချမ်းမှာအလေးလိုက်လေးညှက်ထားတဲ့စေတံတွေကိုတွေ့တာပဲ။ဘလောက်ကြာကြာတင်းထားမှန်းတော့မသိဘူး။ပစံတွေကမိခုမိုင်းတွေတော့စွဲလို့နေကတော်ဒေါ်ဖွားဤသာလှုပ်ကြံပြောတယ်ဆိုရင်ဘိုးစီတို့မိဖို့ကြောင့်လည်းစေတံတွေကိစ္စဘယ်ဖြစ်နိုင်မှာလဲ။ဒါကဘိုးစီအမှန်တကယ်ဝင်ပူးလို့သာသူ့ပစံတွေဘယ်နေရာမှာတင်းထားကြောင်းတီတီကြကြပြောနိုင်တာအဲ့ဒီလိုဆရာလေးရေအဲ့ဒီလိုဒါကြောင့်ရွာသားတွေကဘလောက်ဖျားဖျားစေယုံမတော်ကြပဲဆရာမူးနေတယ်ကုကြတော့တာအိုးဆောဆောကကိုအောင်ဖေးတို့မိသားစုကျွန်တော်ဒေါသဖြစ်တာဒါကြောင့်ဒီလိုဆိုပြန်တော့လေကိုအောင်ဖေးမမားပါဘူးမဟုတ်သေးပါဘူးဆရာလေးရေရိုင်းတာရိုင်းတာပဲဒါတော့လွယ်လွယ်ကြည့်အေးပေးလို့မရဘူးကျွန်တော်လူကြီးတွေစီစဉ်ပေးပါမယ်မှန်တော့မှန်ပါလေဦးလေးကျွန်တော်ကမိဘတယောက်မဟုတ်ပေမဲ့မိဘတယောက်ရဲ့ရှင်နေရသာသမီအတွက်တောက်လောင်နေတဲ့အပူမီးကိုနားလည်ပေးတတ်ပါတယ်။ပြီးတော့နောက်လေဒီနူဒီမျက်နှာတွေမိုးလင်းတာနဲ့တွေ့ရမှာဆိုတော့ပြဿနာတစ်ခုကြီးသွားတာပဲကောင်းပါလေ။ကျွန်တော်စိတ်ထဲမထားတော့ပါဘူး။ဒါပါဒီကိစ္စပြီးမှပြောလို့ရပါတယ်။ကျွန်တော်စိတ်ထဲနောက်ထပ်မရှင်းတာတစ်ခုရှိနေတယ်။အဲ့ဒါအချားမဟုတ်ဘူး။မနေ့ကကျွန်တော်လိုက်လာတဲ့ကားစပယ်ကပြောသွားတာရှိတယ်။ညိုသေးတီလိုက်ပြီးမှယူသေးကနေရုံဖြူရွာကိုသွားရမယ်ဆိုလားအဲ့ဒါရောဘာပြောရလဲတကယ်ဆိုရင်ရုံဖြူရွာကလမ်းတဝက်မှာရှိတာပဲစင်းနေရသားနေယူသေးတီလိုက်เสียလို့လို့လားကျွန်တော်ရွာထိပ်ကြောက်လန်းစုံမှာချပေးခဲ့တော့လေဘလူးတပတ်တွေ့တယ်လို့တစ်ဖက်ဖက်ကနေမြေကြီးကိုဖနှောင်းနေပေါက်ကြသေးတယ်အဲ့ဒီကားသမားတွေရောရုံဖြူလေးရွာနေဘလူးပတ်သက်သွားတာလေဒီနေတကြောလုံးကလူတွေအကုန်ဒါကိုလက်ခံကြရလားဒါကတော့ဆရာလေးမဖြစ်မနေတည်ထားတင်တဲ့အချက်ပဲဒီလိုမေးလာတာကောင်းတယ်ဒါကိုဆရာလေးနားလည်အောင်ပြောရမယ်ဆိုရင်ဒီလိုဗျမဖေးကသူ့ကလေးအတိုင်းတီးပါတယ်
Xong chung lý xóa đi bê bê nào bài, xóa mà nào xa đầu. Thả bí mê, tu bài này xong chung lý xóa thay mà rộ, xí đẹp phim yu rì khăn khăn trông nhá đẹp đẹp. Thu thập hiện, nhu tì gù là đẹp khí tế đến cá rùi nè, phê áp bù cá rùi mà. Nú cú yào lại là đàm yu, mà mờ cá đa xì nào, xa xì yào lại là lụ, cú gà nà phiền đi đàm yu, đàm yu xuyên, tu hà lù xa đi. Cá rè mà bà rè lù rì mà tất tạo, phiền lại tại trông yông tê chá ra bê. Tê lại tại nè cú yào tì rì bê. ปะทะมาโรยูยูทีนจ่าละบ่นอกตอขณะขณะผิดนี่ลูกตีหัวกุ้ยกาตะมารีตะรีท้ามีลาจ่าเลยซูซูวาวาลูเตมุผิดนี่ดาวตีไลใต้แลกุ้ยเอาปาเรกากูกะนันญีเดกาตีรอยูเตกาลูริโยอะนีชุ่ซะมาชีเดมิวาลูริโยทีเนียจองตะรีท้ามีลาจ่าเลยตีจ่าเรจนอรุชวาตาชัวปะเสมะลงจ่าเปียงตูรุติเตลุเคเดชุ่ชูลีชวาเนมะเพ้วาจองพ่อจ่าลู ลูเรียตะซงละซาตีตั้วจ่าดิรอกาตะมารีอ่ะดีเนี่ยเอาช่องลาจ่าดิมาซิ้นเมย์ซอยิ่ช่ะบ่ปิ้วไก่กะมะถั่วขินเนี่ยดีวาตาป้ามะป่าเมย์ดิป้าเยมิ้วเตยถิ่นละโยเตยกะนี่นวาเล่จုံเนี่ยตะซิ้นเปลี่ยนเนาะเวกูอ่ะตะเนียยาตั้วจินเลยชวาถิ่นลั้นซงอ่ะต้าบิซิ้นหนูไม่ช่าวต้าเยเลยช่ะบ่ปิ้วบะเมียเยเนเป้ไก่ซะรุยาซั่นเนาะซั่นเจ๋ดิเสียลิยดิโลตันตันเปียวจ่าดาดาตะจุขี้เตยรุยาลั้นตะเวช่องมา ชมพูยามาซิ้นเมย์ဆိုပြီးတစ်စီတကောင်ဝင်ပူးတယ်လို့ငောက်ခနဲ့ထပြောကြတာရှင့်မပီးအဲဒီကမှောက်ရင်မှောက်မမှောက်ရင်တိုက်ပဲဖြစ်ရင်လဲထုံးစံအတိုင်းတကားလုံးတေးပဲကံကောင်းရင်တူးဥစနှစ်ဥစပဲရှင်နေဆိုတော့ဒီလိုဖြစ်တိုင်းဖြစ်တိုင်းမှာကိုယောက်ကပုံမှန်တေးကြတာကြီးပဲအဲဒီလိုတယောက်ကကြောင်ချောက်ချားထပြောလို့မဖြစ်မနေရှင့်ရတော့မေးဆိုရင်လဲနန်းနေပြီးကိုလောင်ခွေမှာဆင်းမယ်လို့ပြောကြရတယ်န
Kan su toa la bo. Oh. Turu she yu mi de. Nyin lo ne ma. Mani ha chino ne atu. Kaar zi ye lai pa la re lu re o. Chet chen mi yao mi de. Drota twa ni de. Driver ne spe ya. Chino khan na gu ne phi mi toa lu. Na chen toa re u li. Biro tan bo te ya ni balu ma ma tato re. Che tong let tong ne. Nyin na chen saing kong a apwa u. Di nyan na re mi no. Lua mati mata ta shu chen mi de. Tuku hu tui mi bi. วันนี้ไปเอางูเจนลามีเลยพี่จะไปเสียลี่เองเสียลี่อาทิตย์นี้แกมาไม่เข้าไปที่อาทิตย์นี้ไปที่ไม่เลยแต่จะเอาตะกร้าตาแต่อยู่อาทิตย์นี้เสียสก้าชีได้ไปที่แกเอาไปเนี่ยสเปียร์ตาที่ตีเนี่ยปอดอะปุ่มแม่สุ่ยที่เขยิ้วลูกก็ยังร้องว่าไม่ไล่มาตู้ตีได้ไปเสียเอาพี่เนี่ยเลยแล้วมาที่เอามาเส้นหนูไม่ยาวสูบไปเขยิ้วเดือดกิจกรรมช่วยแค่เนี่ยตีจ้ามาอะมาเนี่ยน่ากลัวคนนี้เปียตัวเลย จีโน่ปงสาวเกย์แค่ไม่รู้แต่จีอุตส่าห์เสียเงินไปเอาเจมเพียเต้จีโน่สู้ยังใจจังเขาไม่เงาหนีไม่รอเลยเขาเดี๋ยวเสียลี่เสียลี่สิ่งนี้แค่รู้เพียเต้สุราแท้ตู้ปงสาวรู้เพียเต้รู้ไว้ใส่เท่าไรบ้างอุจิวิยาบ้าเวียนเปียวไหลตู้ปงเปียวเปียวแล้วว่ามันต้องเปียไม่รอเดี๋ยวเจ้จะใช้ลุงยิงแต่สว่านหน้าเท่านี้กูดูจังหวะจีโน่ด้วยมีอะไรสิบ้ามยาเล็กกว่าจีโน่ว่าแต่จี ลูกก็อยากไปตัวลูกการได้ตัวรถท้าบ่าวไอ้แล้วสมมติมีพี่นี่จำลุงมันทุ่งเสนอถ้าคุณทุ่งจ้าละอุลีจีวิโอตัดจีโอฮอลี่อาเสียลีบาตรีท้ามีละคุณเสียลีพี่นี่เป็นปงสันไอ้ปงสันนี่อุลีจีวิไม่เพี้ยวมีอะไรว่าพี่เจ้าปงสันเขามาแต่ยาอะไรเจนตูเลยเขาลองแต่จ้าละเจนเลยตูเลยไม่เพี้ยวเลยมีบุญอะไรใจที่นี่ปงสันวิตูนี่ได้เปล่าไม่เพี้ยวมีอะไรไม่สวยเลยเขาว่าแต่ยาหน้าตาตันลูกพี่เจ้าสุรา ท้าวิ้งสั่งตีสิตูนี่หรอกอีกแค่หน้าไม่เพี้ยวว่าชาวพามยาท่านเอาเชนุเลยแต่แค่สวยตู้จอดีปีท่าจ้าบินี่ตู้แทบอยู่ล่าเสียจ้าไม่ใช่หรอกรู้จังเปล่าแต่ภาวะใจจโนสั่งเสียลิ้วเปลี่ยนมันมีดีละไม่เพี้ยวว่าท่านลานีบีสุราลีตู้พาลูกเปลี่ยนลาลาเลยท้าวจโนรู้มาตีหุบเชนี่เลยเสียอยู่มีมือตัวข่อยอ๋อรู้จังว่าไม่รอเสียผิวส่งหน้าจ้าบินี่ หุ่นลูกก็ไปยายพี่ลูกแม่ท่าละเสียรู้เสียรู้เองไม่ดีไปเลยเสียรู้เองไม่ดีไม่เพี้ยวว่าพ่อพี่เจริญจะโน้ตีอะมาไปจีนูแลจีจะส่งทุกคนตีอะไปอุจิวิ่งจะโน้ตล้อต้องเสียไม่มีเลยเสียรู้ว่าแต่โดนโดนชาเนี่ยไปคุณเลยเอาปีมาชีตุสาธิวเอาเปียจอยซีกูเนี่ยต้องเนี่ยชีวิจังมาอุเซนุยไปชีเลยอุจิวิ่งสกัดจังลูกก็ทายไม่ตัวเลยเนี่ยสอบไปอะ
ပါကြောင့်လာရဲဆိုတဲ့အဖြေမသိရမချင်းဒီကြားရင်ရွာကလေးတွေထပ်တည်ပြီးရအောင်မလားအဲ့ဒီတုန်းကတော့စက်တိုင်းသေးကြတာသွားပြီဒီတခါတော့ကုသူကဲသူမရှိရွာတော့ပြတ်ပါပြီတကြီးဦးတောင်းစင်ကကျွန်တော်နှစ်ယောက်ပြောနေတဲ့စကားကိုနားထောင်ရင်းအလန့်တကြားထပြောတယ်မဖေးဝါနဲ့ပတ်သက်ပြီးကိုရင်ကြုံဘူးထားသူမှုသူတို့ရဲ့စိုးရိမ်မှုလွန်ကဲနေတာမဆန်းဘူးသူတို့ရဲ့ပုံစံတွေကြောင့်ဒီလိုအဖြစ်ဆိုးမျိုးကိုတခါမှမကြုံဘူးရဲ့ကျွန်တော်တောင်အလိုလိုကြောက်ရွံ့လာတယ်အတွေးတွေကတရင်ကရှုပ်ထွေးလာတယ်ညလုံးထဲမှာမနက်ကနေပိုးထီနှုတ်ဆုံးသွားတဲ့ငတိုးလေးကိုမြင်ရောက်လာမိတယ်ပြီးတော့ကိုအောင်ဖေးရဲ့သမီးလေးကိုကြည့်နေတဲ့ရှင်းဟန်ဝတ်စုံနဲ့မဖေးဝါဆိုတဲ့အမျိုးသမီးဒီပုံရိပ်တွေတရေရေမြင်လာတာနဲ့တပြိုင်နက်လူကနှုံးချိသွားတယ်ဒီအချိန်တတိနာရီပေါ်တယ်ဗျို့အရှိပိုင်းကအရင်မြမြင်းလေးနာရီရွာသားတယောက်တကြီးအိမ်ရှိကလှမ်းအော်ပြီးအိမ်ထဲကိုဝင်လာတယ်တတိအဲ့အောင်ဖေးသမီးပဲကုတိုးကြောင့်ကပြောရင်အလန့်တကြားထရက်တော်တယ်ပြန်လာတော့မထင်နဲ့အိမ်ရှိတန်းရမထိုင်နေတဲ့တကြီးကတော့ကျွန်တော်ကိုလှမ်းပြောလို့အောင်လင်းတမီးအိမ်တွင်မိစာဖြစ်နေတဲ့တကြီးကတော်ဟုတ်ကဲ့တော့လာတော့မေထင်ပါလေဒါနဲ့ဆရာလေးထမင်းစားပြီလားကိုတောင်းစိန်တို့စောင့်မနေနဲ့လေကျမခုပေးမယ်ရပါရဲ့တော့ကျွန်တော်ပိုက်မစားသေးပါဘူးတကြီးတို့ရောက်မှအတူတူစားလိုက်မယ်ကိုအောင်ဖေးသမီးနာရီသွားကြတဲ့တကြီးဦးတောင်းစိန်နဲ့ဦးကြည်ဝင်းတို့ပြန်မလာကြသေးဘူးကျွန်တော်သူတို့ပြန်လာစောင့်နေခြင်းပဲတကယ်ဆိုရင်နေခင်းနေရနာရီအိမ်ကိုကျွန်တော်ပါလိုက်ခဲ့မယ်လို့ပြောခဲ့သေးတယ်တကြီးတို့ကလက်မခံဘူးကိုအောင်ဖေးတမီးနာရီကိုမလိုက်ဖို့အတွက်ကျွန်တော်တားကြတယ်။ဒီလိုတားတဲ့အကြောင်းရင်းရှိတယ်။ရွာတလေးကိုမတီးပဲကိုအောင်ဖေးတို့မိသားစုပေါ်ကျွန်တော်ဘက်ကစကားမှားခဲ့တယ်။ဒီကိစ္စနဲ့ပတ်သက်ပြီးကိုအောင်ဖေးတို့မိသားစုအားလုံးကျွန်တော်ပေါ်မကြည်လင်နေသေးတဲ့အချိန်ချက်ချင်းပြန်သွားရင်ပြဿနာတက်နိုင်တယ်လို့တွေးပြီးသူတို့ကစေတနာသဘောမျိုးနဲ့တားမိခဲ့တာ။သူတို့ပြောတဲ့စကားမှန်တာမို့ကျွန်တော်လည်းလက်ခံလိုက်တယ်။အမှန်တကယ်လေကိုအောင်ဖေးတို့မိသားစုဝင်နေရကျွန်တော်အခဲကြည်မှာမဟုတ်ဘူးသူတို့မိသားစုရဲ့ဆင်းရဲလေးဖြစ်တဲ့တမီးရတနာကိုမျိုးတင်စီအောင်ပုံလိုက်ပါလားပြောခဲ့တဲ့အတွက်အယူသီးကြတဲ့သူတို့ကလက်တလောကာလအတွင်းကျွန်တော်မြင်တာနဲ့မကောင်းစွာတကောင်လို့ထင်နေကြမှာအခက်မသိရင်တမီးစောကြောင့်ရိုက်ပုံနိုင်လို့ကျွန်တော်အတွက်အသက်အန္တရာယ်တောင်ရှိနိုင်မယ်ကျွန်တော်ကိုယ်တိုင်အသက်လွတ်ပြီးကယ်ပေးခဲ့တဲ့ကလေးရဲ့မျက်နှာကိုမြင်ရောက်မိပြီးစိတ်မကောင်းစွာတက်ပြင်းချမိတယ်တကြီးကတော့နဲ့ကျွန်တော်ရောက်ရပေါက်ရထွေရလေးပါပြောနေကြတယ်မိနစ်ပိုင်းအတွင်းမှာပဲနေရောင်လုံးဝပျောက်ကွယ်သွားတယ်တောင်းမြကြတော့တကြီးဦးတောင်းစိန်နဲ့ကိုတိုးကြောင့်တို့ပြန်လာကြတယ်ဦးကြည်ဝင်းကိုတော့မတွေ့ဘူးကိုကြည်ဝင်းကသူ့အိမ်မှာနေခဲ့တယ်ဆရာလေးကျွန်တော်မေးမှအသိလို့ထင်တယ်တကြီးဦးတောင်းစိန်ကကြိုတင်ပြောတယ်တကြီးကိုခုံမဝင်ထိုင်တော့ဘလို့ဖြစ်တာရဲ့လေတကြီးကလေးကအစာပိုင်းတက်တာပဲခဏနေတော့ကိုရီချက်ချင်းပြန်ပူလာတယ်တဲ့နောက်တော့တက်ပြီးအသက်ပါပါသွားတော့တာပဲစိတ်မကောင်းစရာပါဗျာနေ့လျက်ဖြစ်တဲ့ပုံစံပဲဒါနဲ့သူတို့ကျွန်တော်တမျိုးထင်နေကြမလားမထင်ပါဘူးဆရာလေးဆရာလေးကိုပြောလိုက်တော့အောင်ဖေတယောက်ဒေါသဖြစ်တုံပြောလိုက်တာမို့ပါကျုပ်တို့ရောက်သွားတော့သူတို့ဘူးနဲ့သူတို့မလို့ဆရာလေးကိုတတိအောင်မရကြပါဘူးတကယ်လေကျွန်တော်ကမတိနားမလဲပဲပြောမိတာပါတကြီးကိုထွက်သွားရရကျွန်တော်စကားအကြောင်းဖြစ်ရတယ်ဆိုပြီးတွေးတွေးပြီးတော့စိတ်မကောင်းဖြစ်နေမိတာပြီးတော့သူတို့မိသားစုကចောင်းရှိမှနေတာဆိုတော့ကျွန်တော်နေရနေတိုင်းတွေ့နေရမှာဒီတော့မကြည့်မလဲဖြစ်နေတယောက်နဲ့တယောက်မျက်နှာပူနေရမှာလဲပါတယ်ဒီတော့တောင်းမယ်ရမယ်ဆိုလဲကျွန်တော်ဘက်ကစပြီးတော့တောင်းမယ်လိုက်ပါမယ်အင်းလေဒီကိစ္စညမှာပြောကြတာပေါ့ကိုကြည်ဝင်းလေးခဏနေဒီကိုထပ်လာအောင်မှာသူနဲ့တိုင်ပင်ဆရာတွေရှိသေးတယ်လို့ခေါ်ထားတယ်ဒါနဲ့ဆရာလေးထမင်းမစားရသေးဘူးထင်တယ်ဟုတ်ကဲ့တကြီးကိုစောင့်နေတာဒါဆိုရင်အတူစားကြတာပေါ့မအုံးကြီးငါတို့ထမင်းပြင်ပေးပါတော့တကြီးစကားဆုံးတကြီးကတော့ထန်ရထပြီးမိဖို့ကြောင့်ပဲထွက်သွားတယ်ကိုတိုးကြောင့်ကလည်းဟင်းခွက်တွေတဲဖို့တကြီးကတော့နောက်ကလိုက်သွားတော့တယ်ထမင်းစားပြီးမကြခင်ဦးကြည်ဝင်းတကြီးအိမ်ကိုရောက်လာတယ်ထိုင်ပြကိုကြည်ဝင်းစားခဲ့ပြီလားဗျစားခဲ့ပြီတကြီးစားပြီးရနေချက်ချင်းထွက်လာတာကျုံလည်းခုမှစားပြီတာပဲထမင်းကိုမျိုးမကြပါဘူးဗျစိတ်ထဲနေလို့ထိုင်လို့အဆင်မပြေဘူးစိတ်လျှော့ပါတကြီးရဲ့အကောင်းဆုံးကြံကြတာပေါ့ဘလို့ကြံမလဲကိုကြည်ဝင်းကျုံနဲ့ခမည်းကိုအဲ့ဒါမေးကျင်နေတာလုံးလုံးစီတော့အိမ်တိုင်းစီစလိုက်ရေးရမှာပဲမထူးဘူးလေကိုကြည်ဝင်းဒီနေ့ဆုံးသွားတဲ့ကလေးနှစ်ယောက်လုံးရဲ့အိမ်မှာဆရာဖြူရေးခိုင်းထားတဲ့စာတွေရှိတာပဲသူတို့အိမ်တွေတွေမကောက်
ကျုပ်တို့တရားလုံးကလေးရှိတဲ့အိမ်တိုင်းဒီစာရှိနေတာပဲအခုဒီစာရေးထားတာတော့ကလေးတွေတည်နေကြပြီဆိုတော့တကြီးကစက်မပြောနိုင်တော့ခေါင်းရှုပ်ထွေးနေပုံကြတယ်အဲ့ဒါလေဟုတ်တာပဲတို့ကြောင့်မင်းရောအကြံလေးပါလေးရှိနေပေးပါဦးငါလူရဟုတ်ကဲ့တကြီးနေလျာကိုတို့ကြောင့်ဝင်ပြောလို့မဖဲဝါထက်ရောက်တဲ့ကိစ္စမှာစဉ်းစားစရာအချက်တချို့ရှာခဲ့တယ်အခုလေတကြီးကကိုတို့ကြောင့်အာကိုရကြီးမေးလိုက်ချင်းပဲကိုတူးကြောင်ဟာတကြီးရဲ့မေးမြန်းမှုချက်ချင်းမပြေနိုင်သေးပဲတောင်ကြည့်မြောက်ကြည့်ကြည့်ပြီးမှကျွန်တော်စောစောကစဉ်းစားမိရတခုတော့ရှိတယ်။ဘာများလဲကွာ။ရွာတယောက်ယောက်များမဖဲဝါနေတဲ့ရုံဖြူလေးရွာကိုတွားပြီးတော့မစင်မကျင်လောက်ခဲ့သလား။ဘလို့မင်းပြောတာငါမရှင်းဘူး။ဟုတ်လေ။နှက်စင်တွေရှေ့တွားပြီးအပေါ်တွားတာတို့ဘာတို့ပေါ့။မယုံဘာညာနဲ့ပေါ့။မင်းရလေအဓိပ္ပာယ်မရှိတာ။တို့ရွာသားတွေကအဲ့ဒီလိုဘသူလုံရဲလို့လဲခင်မြိုင်တော့ကတော့ထားပါတားဆိုမရဆောနဲ့မှုတကြီးကဒီလိုပြောတော့ဦးကြည်ဝင်းကမဟုတ်သေးဘူးတကြီးတိုးချောင်ပြောတာတဘာဝကြတယ်ရွာသားတွေကိုစင့်ပြီးတော့ရုံဖြူလေးရွာမှာဘသူပောက်တက်ကရလှုပ်ခဲလဲမင်းပူကောင်းမယ်ထင်တယ်ထရေသမားကြီးလည်းပြစ်နိုင်တာပဲဒီကောင်တွေပဲယူကြမှုကြောင့်လှုပ်တတ်တာဦးကြည်ဝင်းကပါထက်ဆင့်ပြောတော့တကြီးခဏမြတုံဆိုင်သွားပြီးအကြံဉာဏ်တောင်းကျင်တဲ့ပုံစံမျိုးနဲ့ကျွန်တော်ပဲလှည့်ကြည့်တယ်ကျွန်တော်လည်းဦးကြည်ဝင်းနဲ့ကိုတိုးကြောင်တို့ပြောတာဖြစ်နိုင်ကြောင်းအနည်းဆက်ဆုံးကောက်ချက်ချပြီးခေါင်းငိတ်ပြတယ်အေးလေခင်ဗျားတို့ပြောတာလည်းဖြစ်နိုင်တာပဲမဟုတ်ရင်မဖဲဝါကျုပ်တို့ရောဘာလို့ပြန်လာမှလဲဒီဝါသားတရားရောက်ကသူ့ဒေါသထွက်အောင်တခုခုလှုပ်ခဲ့လို့ရွာကိုပြန်လာပုံရတယ်ဟုတ်တယ်တကြီးဒီလိုဒေါသထွက်အောင်လှုပ်ရင်လေပုံမှန်လူကဘယ်လှုပ်ရဲမှလဲကျွန်တော်တို့တရားလုံးကရုံဖြူလေးရွာနဲ့မဖဲဝါအကြောင်းသိနေကြတာဒီတော့ငမူးငယူးတွေပဲဖြစ်မယ်အင်းဖြစ်နိုင်တယ်လုံးလုံးစီတော့ထင်းနေပဲရမ်းချရတာပေါ့ဒီကောင်တွေလောက်တာမှန်နေဆိုရင်တော့ကြော်ပွဲဘာညာနဲ့တွားပြီးတော့တောင်းမယ်ရမှာပဲတို့ကြောင့်ဟုတ်ကဲ့တကြီးမနဲ့လင်းတာနဲ့ရွာလူတွေအားလုံးငါအိမ်ကိုစင်နိုင်အရောက်စင်ကွာလေလုံးစရာရှိနေခဏထားခဲ့ကြလို့ငမူးအိမ်တွေကိုအဓိကထားပြီးတော့ပြောဒီကောင်တွေကအဓိကပဲပြီးတော့မောင်ချက်ကိုလည်းတွားပြောဒီကောင်ထရေထဲမှာထရေမှုကျွဲခုပေါ်တရင်ရတတ်တယ်။ဘဲကောင်တွေလှုပ်လည်းမသိပေမဲ့လှုပ်တဲ့ကောင်ငါနဲ့တွေ့မယ်။ဟုတ်ကဲ့ပါတကြီး။ဆရာလေးဒါတွေပြီးမှပဲဆရာလေးចောင်းဖွင့်မဲ့ကိစ္စစီစဉ်ပေးမယ်နော်။အလွန်ဆုံးကြာလ3-4ရက်ပါပဲ။တကြီးကသူ့ရဲ့ထုံးစံအတိုင်းအားနာတဲ့မျက်လုံးနဲ့ကျွန်တော်ကိုစိုက်ကြည့်ပြီးတော့ပြောလာတော့တယ်။စကားဝိုင်းရ9နိုင်လောက်မှပြီးဆုံးသွားတယ်။ဦးကြည်ဝင်းရောကိုတိုးကြောင်မှသူတို့အိမ်တွေကိုပြန်သွားကြပြီ။တကြီးဦးတောင်းစိန်အိမ်မှာသူလင်မယားနဲ့ကျွန်တော်ပဲကြံခဲ့တော့စကားဝိုင်းသိန်းတာနဲ့တပြိုင်နက်တကြီးကိုလင်မယားလဲအိမ်ထဲဝင်သွားကြတယ်။မင်းညာအဖော်ရဖို့လာအိပ်ပေးတဲ့တကြီးတို့တာတင်လဲလက်တတော်အိမ်မှာမရှိဘူး။နာကြီးအိမ်သွားနေတယ်လို့သိရတယ်။ဒီနေ့ရုံဖြူရွာအတွင်းငတိုးလေးနဲ့ကိုအောင်ဖေးသမီးတို့ရဲ့နာကြီးနှစ်ခုရှိတယ်။ဒီနှစ်ခုကလည်းတစ်ခုနဲ့တစ်ခုအချိန်သာချားပြီးတရက်ထဲဖြစ်တော့တာတင်တယောက်ပဲနာကြီးအိမ်သွားမှမသိဘူး။တကြီးပြောပုံရตาเรียน17โท17รอบมาเปลี่ยนหยอกเด้ดาบิเม้ซอบีเปลี่ยนลายแล้วเปลี่ยนลาနိုင်เน้หลูပြောလို့ตาเรียนเปลี่ยนลามาไอ้หมอตက်เม้หลูတွေးမိတယ်ဂျီနိုမတွေးလို့လည်းမရှာဘူးအရှင်ကတည်ရဲတစီမကြောက်တတ်တဲ့အယုံကြည်မရှိရဲ့ကျွန်တော်ကရုံဖြူရရောက်ပြီးနိုင်ပိုင်းတွင်မမြင်ရတဲ့အဲ့ဒီနေပယ်တွေနဲ့သူတို့လက်ခံယုံကြည်ခြင်းတလူလူဖြစ်လာတယ်ညာကိုယ်တိုင်ကြုံလက်ရတယ်မို့လားဒါကြောင့်ไอ้หมอတယောက်တည်းတက်အိပ်ဖို့တွန်းဆုံနေမိတယ်လာตาနေတယ်လေတွေတဖြူးဖြူးတိုက်ခတ်နေတယ်။ဒီအတိုင်းဆိုတာရင်ပြန်လာမယ့်အချိန်ထိအပြင်မဲ့ထိုင်ဆောင်နေလို့မသိတော့လို့အရေးစုံပြီးအိမ်မော်တက်ဖို့ဆုံးဖြတ်မိတယ်။အိမ်တွင်းကအချိန်လေးလှန့်ကြည့်တော့မင်းအောင်မြင်နေရတယ်။အပေါ်တဲ့ဖခင်ကဲမှာတကြီးနေမယားအိယာဝင်ဖခင်ရှိခိုးနေကြတယ်။တကြီးတို့ဖခင်ရှိခိုးနေမှာကိုကိုတိုင်ဖခင်ရှိခိုးဖို့တတိယမိတယ်။မှတ်မှတ်ရရကျွန်တော်ဖခင်မရှိခိုးဖြစ်တာနှစ်ရက်ရှိပြီ။ဒီနေ့တော့ဖခင်ရှိခိုးအိမ်မယ်လို့တွေးတယ်။တောင်းမြကြအပေါ်တဲ့မှာစင်းလာတဲ့တန်တွေကြားတယ်။တကြီးလင်မယားဖျားရှိခိုးပြီးတော့ပြန်စင်းလာပုံပဲ။ဆရာလေးအိတ်တော်မလား။ဟုတ်ကဲ့တကြီး။သွားတိုက်ပြီးအိတ်တော်မယ်။ဆရာလေးတို့ချက်နောက်ထောင်ပေးထားခဲ့ပြီ။ဒါကမိချင်းနဲ့ဖျောင်းနိုင်။ညာကြီးညတာပေါ်ပါသွားရင်ဖျောင်းနိုင်ပြီးထွန်းပြီးတော့သွားဆရာလေး။အောင်လင်းဓမီကြဆရာလေးမိစာထည့်တယ်မှာမဟုတ်ဘူး။ကျွန်တော်ဖျောင်းနိုင်နေမိချင်းယူပြီးကျေးဇူးတင်ကြောင်းပြောပြီးအပေါ်ထဲကိုတက်ခဲ့တယ်။ဒီနောက်ကျွန်တော်နဲ့ကဲ့ရက်မှာထားတဲ့ခီးဆောင်အိတ်တွင်ကတော်ရည်စီနဲ့တော်ရည်တန်ရှူတယ်။ဒီအချိန်ဘာရဲကြောင့်မသိကြောပြင်းကစိတ်ငနေဖြစ်မိတယ်။ပိတ်ထားတဲ့အခန်းကိုသတိထားမိတယ်။ဒ
ဒီအခန်းကိုမြင်တော့မင်းညားထွက်လာတဲ့ခါကန်ကန်နဲ့အဖိုးပုံရင်မြင်လာမိတယ်။တကြီးကတော့ပြောပုံအရဆိုရင်သူ့ဖေကကျွတ်လို့ပုံမရဘူး။သူနေထိုင်သွားတဲ့အပေါ်တဲ့အခန်းမှာရှိနေအောင်မဲ့ပုံမဲ့။ရှင်းလူကြီးတွေကစွဲစရာမရှိ။အင်းကိုယ်တော်စွဲနေတယ်လို့မကြည်မနဲ့တွေးမိတယ်။ဒီလိုတွေးမိပြီးမှစိတ်သိမ်းမွေးငြင်းထလာမိတယ်။အောက်ထက်ကိုမပြေးုံတမဲဆင်းခဲ့တယ်။နောက်ကိုလုံးဝလှည့်မကြည့်ပြတ်တော့။အောက်ထက်ရောက်ဖို့လှေကားသုံးလေးတဲ့အလိုကျမှအရှိန်မတိမသားရှုံလိုက်ရတယ်။အခုပုံတိုင်းဆိုရင်သွားတိုက်ပြီးအပေါ်ပြန်တက်ဖို့အရေးမနေစဉ်းစားရအောင်မေ။မတက်နိုင်ဘူး။ဗန်ဒူလာသူရပို့လိုက်။တန်ရခုံမှာပြန်ထိုင်ရင်တာရင်ကိုစောင့်သိစောင့်ရပြီးတော့မေ။အပြင်ရောက်တာနဲ့ဘုံပိုင်ကံကိုခက်သက်သက်ရှောက်ပြီးသွားတိုက်မျက်နှာသိအမှုအမြန်လှောက်ဆောင်နေ။လာရောင်ကပုံမူအားကောင်းလာပြီးသွားတိုက်နေတဲ့အချိန်ကလေးတယောက်ရဲ့ရည်တံကိုကြားလိုက်ရတယ်။ရှင်ပတ်တဲ့ဒိန်းကလေးတစ်ချက်ခုံသွားတယ်။ဒီနောက်တန်းနဲ့ဆက်သွားကိုဂရင်းအတွင်းမှာငုံရင်းပဝင်းကျင်ကိုမရေတရေကြည့်မိတယ်။လာရောင်အောက်မှာတိတ်ဆိတ်နေသေးပဲ။ဒါကြောင့်ကြားလိုက်ရတဲ့ကလေးရီတန်ကထင်ရောက်ထင်မှားကြားမိတဲ့တန်ဖြစ်နိုင်တယ်လို့ယသိစိတ်ဖြစ်တွေးမိတယ်။ဒီနောက်သွားပြန်တိုက်နေလိုက်တယ်။ဒီအချိန်အိမ်နောက်ဝင်းထင်ရဘေးကထွက်လာတဲ့အတန်။ဘုံပိုင်ကန်နဲ့တိတ်မဝေးတဲ့နေရာမှုအခုတန်ကိုတော့ပြပြတတကြားလိုက်ရတယ်။ပခုံးနှစ်ဖက်တွန့်ပြီးအတန်လာရောင်ကိုကြည့်မိတယ်။ရှောင်းလေလန်းတိုင်းဖြက်လျှောက်သွားတဲ့မိမတယောက်ရဲ့ကြောပြင်ကိုမြင်ရတယ်။မြင်မြင်ချင်းစက်သိန်းတော်ထမိတယ်။မဖဲဝါလာလို့တွေးမိတာကြောင့်ပဲ။ဒါပေမဲ့အခုမြင်နေရတဲ့မိမညနေရတွေးခဲ့တဲ့ရှေးခေတ်ဝတ်စားနေလည်းမဟုတ်ဘူး။ဝမ်းဝမ်းဖန်ဖန်ခန္ဓာကိုယ်နဲ့ဒီခန္ဓာကိုယ်ကြောင့်မဖဲဝါလည်းမဖြစ်နိုင်တယ်လို့ရွှေမီလည်းမဖြစ်နိုင်ဘူးလို့ကောက်ချက်ချမိတယ်။ရွှေမီရဲ့ခန္ဓာကိုယ်ကပိမ့်ပိမ့်တေးတေးညံ့ညံ့လေးပြီးတော့ရွှေမီသားဆိုရင်ကလေးပခတ်ကိုလည်းရွှတ်ထားအောင်ပါကြည့်နေရင်လေဒီမိမကြီးကိုကျွန်တော်စိတ်ထဲတနည်းရရမှရင်းရင်းနှီးနှီးမြင်ဘူးတယ်လို့ဖြစ်လာတယ်။မျက်နှာကိုမမြင်ရပေမဲ့ပုံတံတန်းအရသူ့ကိုကျွန်တော်သိနေတယ်။ဒီရွာသူလားမဖြစ်နိုင်ဘူး။ကျွန်တော်သတိထားမိသလောက်ဒီရွာမှာရှိတဲ့အမျိုးသမီးတွေကခံရိုးရိုးတွေပဲ။ခုလိုအချိန်မရှိအချိန်မတော်ကာလမျိုးမှာပါတီဝမ်းဆက်အကြောင်းမဲ့တက်တက်ဝစ်စင်ကြမှာမဟုတ်ဘူး။ဒါဆိုရင်ဟာဒီမိမကြီးကိုတန်တရားနဲ့လှမ်းကြည့်နေရဲ့ကျွန်တော်မျက်လုံးတွေခဏအတွင်းပြူးကျဲသွားတယ်။ဒီမြမကပတ်တီးစီးထားတဲ့ခေါင်းကဦးထင်းစက်သေးထဲလို့အလှခင်ရတယ်လို့နောက်ချဆိုင်းသွားတော့တယ်။ခြေလက်တွေတုံ့ရင်ပြီးအိမ်မက်ကိုပြေးဖို့ကြိုးစားတယ်။ကျွန်တော်သွေးပြဲထိတ်လန့်စရာမြင်ကွင်းကြောင့်ကျွန်တော်သီးစိတ်တွေပျောက်သွားမတတ်ဖြစ်သွားတယ်။အချောင်းကအချားမဟုတ်ဘူး။ကြိုးပေးထားတဲ့အဲ့ဒီမိမကြီးကသူ့ကိုကျွန်တော်ကြည့်နေတယ်လို့သိလို့ထင်းတယ်။နောက်ကိုစက္ကနဲလှည့်ချတယ်။ဒါပေမဲ့သူကခန္ဓာကိုယ်တစ်ခုလုံးလှည့်တာမဟုတ်ပဲတန်ပတ်ပေးထားတဲ့အယုံမရဲ့ခေါင်းပမာလေပင်နေရာကနေဗျုံကနေလှည့်ကြည့်တာဒီအခါမှဒီမိမကြီးရဲ့မျက်နှာကိုကျွန်တော်သေးသေးကွယ်ကွယ်မြင်ရတယ်သူရဲ့နှစ်ဖူးနေရာတင်းပုတ်ကြီးနဲ့အထူခံထားရတယ်လို့ပိန်ချိုက်နေတယ်ညလုံးတစ်ဖက်ကလည်းတခုခုနဲ့အကိုခံထားရတယ်လို့သွေးစိမ့်တွေထွက်နေပြီးအပြင်ကိုတူးလို့တန်လန်ကျနေတယ်တစ်ဖက်ကအကောင်တိုင်းကျန်နေသေးတယ်ဒီလိုဖြစ်နေတဲ့ကြားကနေသူကအကောင်တိုင်းရှိနေတဲ့မျက်နှာတစ်ဖက်နဲ့ကျွန်တော်ဒေါသကြီးစိုက်ကြည့်နေတာသွေးတွေအန်ထွက်နေတဲ့သူ့ရဲ့ပါးစပ်ကလည်းမကြည်မနက်ပုံစံမျိုးနဲ့ချိန်ဆနေတဲ့အတိုင်းလှုပ်ရှားနေတယ်။ဒီခါမှဒီမိမကြီးကိုကျွန်တော်မှတ်မိသွားတယ်။ဟုတ်တယ်။ဒီမိမကြီးကအခြားသူမဟုတ်ဘူး။ပညာရေးမှုရှင်ကနေရုံးဖြူရွာကိုလာဖို့အတွက်ကာဝင်တွင်ကားထိုင်စောင့်နေတဲ့အချိန်ကာဝင်အတွင်းမှာရှိတဲ့လက်ဖက်ရည်ဆိုင်ထဲမှာခုံချင်းကရဲ့ထိုင်ခဲ့တဲ့မိမကြီးဒီအချိန်ကဒီမိမကြီးကသူ့ရဲ့ပါးစပ်ရဲ့အတွင်းကနေထွေးလီကားလေးပစ္စည်းတွေကိုစပွဲပေါ်တင်ပြီးတစုံတစ်ခုကိုအသေးအတန်ရှာနေတာကားနောက်ကျလို့ပါးစပ်ကလည်းပွတ်စီပွတ်စီပြောနေတယ်ဒါကြောင့်ဒီမိမကြီးကိုကျွန်တော်မှတ်မှတ်ရရရှိနေတာဂိတ်ရှိကျွန်တော်စီးရမယ်ကရောက်လာတဲ့ချိန်ပုံမှန်တရံဆိုတဲ့ဒီမိမကြီးကလည်းလက်ဖက်ရည်ဆိုင်ရာထလာတယ်ဒီခါမှကျွန်တော်နဲ့အတူတလှည့်တဲ့သွားမယ်ခီးကြီးပေါ်မှာကျွန်တော်သိရတယ်ကားပေါ်တက်စင်ကလည်းသူကသူ့ရဲ့မနိုင်တနိုင်ခန္ဓာကိုတီအီအီရွေးရှားပြီးဟိုင်လက်ကရဲ့ခေါင်းကန်အတွင်းတက်သွားခဲ့တယ်။ဒီအချိန်ကဟိုင်လက်ကနောက်ခန်းမှာထိုင်လိုက်ဖို့အတွက်အချာခီးတဲတွေကားပေါ်တက်နေတာကိုစောင့်နေရတဲ့ကျွန်တော်ကသူ့ကိုနောက်ဆုံးအချိန်မြင်လိုက်ရတာပဲ။အခုဒီမိန်းမကြီးကကျွန်တော်ရှိနေတဲ့ရုံဖြူရွာကိုရောက်နေတယ်။အမှန်ဆိုရင်မနေ့ကကျွန်တော်ဆင်းခဲ့တဲ့ဟိုင်လက်ကလေးကကုလောင်ခွေအကျော်မှာစီပေါင်းစာကားနဲ့တိုက်မိပြီးကားပေါ်ပါသူတူးမကြံသိဆုံးသွားကြပြီလို့သိရတယ်။ဒီအထဲမှာကျွန်တော်ရှိမှရက်နေတဲ့မိမကြီးလည်းပါသွားမှသေးကြတယ်။ဒါဆိုရင်အခုကျွန်တော်ဒေါသကြီးကြည့်နေတဲ့ဒီမိမကြီးက
သင်ရဲ့နှလုံးစုံမိပြီးကြောက်ကန်ကန်ပြီးအိုဟင်းလိုက်မိတော့တယ်မျက်စိတမိစာအတွင်းမှာပဲကြောက်စိတ်တွေကအရင်ရောင်းပေါ်မှာရှိတဲ့မှွေးညင်းပေါက်တွေရတဲ့စင်ဒူရှူဝင်ရောက်ပြီးကျွန်ုပ်ခန္ဓာကိုယ်တစ်ခုလုံးကိုလွှမ်းခြုံသွားတော့တယ်ကျွန်ုပ်မျက်လုံးတွေကပဝင်းချင်းကိုဝါတရိုက်ကွာသားပဲမြင်ရတော့တယ်အထူးသဖြင့်အရှင်ရနာနာဘဝကောင်ကလွှဲပြီးတခြားအရာမမြင်နိုင်တော့ဘူးတရွာလုံးလိုလိုခွေးဥတန်းတွေနဲ့ညံသွားတော့တယ်ဒီမိမ့်မကြီးကိုမြင်မြင်ချင်းရေပုံပိုင်ကနေအိမ်မကြီးစီကိုတဟုန်တူပြေးသွားတယ်လို့ကုကကုထင်နေပေမဲ့အမှန်တကယ်မှာတော့ကျွန်တော်ခြေထောက်တွေရေပုံပိုင်ရှိရာကနေတရွေးသားမှမခွာရသေးဘူးထွက်ပြေးရမယ့်စားခြေထောက်တွေကတဆက်ဆက်တုံးနေတယ်ဒူးနှလုံးကလည်းကိုဟာကျူကိုရူးကိုမယုံရဆိုတဲ့အတိုင်းမိပွေမတန်တုံခိုက်နေတော့တယ်ဒီအချိန်နင်းကိုတတ်မေးမိမကြီးရဲ့စူးစူးဝါးဝါးတန်ထွက်ပေါ်လာတယ်။မလာနဲ့။အကြောက်ကအိုဟိပြီးတော့တားတယ်။ဒါပေမဲ့ကျွန်တော်တန်ကိုဂယူးဆိုင်ခြင်းမရှိပဲ။ तू ကကျွန်တော်ရှိရဲ့ခြံစည်းကိုအနည်းကိုသွေးဆုပ်ဖုတ်ကောင်တကောင်လို့ခေါင်းတစ်ခါခါနဲ့တဖြည်းဖြည်းတိုးလာတော့တယ်။သူ့ကိုဆက်ပြောဖို့ကျွန်တော်တန်တွေအပြင်ကိုထွက်မလာတော့ဘူး။လေချောင်းအတွင်းအဝတ်စားနဲ့ပိတ်ဆို့ထားသလိုပဲ။ရုတ်တရက်တိုက်လိုက်တဲ့လေချောင်းနဘေးမှာရှိတဲ့တည့်ရက်ပင်ပူရဲ့အကိုင်းခတ်တွေခြံစည်းကိုတစီတကောင်ဒေါသထွက်နေတယ်လို့တဖြောင်းဖြောင်းရိုက်ခတ်နေတယ်။ဒါအပြင်လေနဲ့အတူမျောပါနေတဲ့ခေါင်းလောင်းတန်တဲတဲမသေးမကွဲကြားနေရတယ်။ပြီးတော့ကလေးငယ်တယောက်ရဲ့ခြောက်ကန့်ကန့်ရှိမောတန်ရုတ်တရက်နားထောင်ပြီးကြီးတကောင်ဟောက်တန်လေးအောင်ဆင်းတူနေတယ်။အတန်ကြောင့်ဘေးပညာကိုကြည့်မိတယ်။ဘာမှမတွေ့ရအောင်။ရည်တန်ထွက်ပေါ်လာပြန်တယ်။ဒီရည်တန်ထွက်ပေါ်တဲ့နေရာကိုကျွန်တော်သတိထားမိပြီ။ရည်တန်ကျွန်တော်ရှိနေတယ်ရှိပုံပိုင်ရဲ့ရှားဝင်းဦးရေကထွက်လာတာချက်ချင်းငုံကြည့်လိုက်တော့အာရှားဝင်းဦးရေကနေကျွန်ုပ်ခေါင်းပြူကြည့်ပြီးသဘောကျစွာရှိနေတဲ့ကလေးလေးသွေးမရှိတော့လို့ဖြူဖက်ဖြူရောဖြစ်နေတဲ့သူ့ရဲ့လက်ချောင်းတွေကစိဦးနှကန်းသားတွေကိုအတင်းကုတ်တွဲထားတယ်ငတူးကျွန်တော်ရေရွတ်မိတယ်မနေ့ကလေခွင်းထဲမှာပိုးထင်းတို့တေဆုံးသွားတဲ့ငတူးလေးငတူးကသူ့နာမည်ခေါ်တန်ကြားလို့ထင်တယ်ပြုံးရည်ရဲကနေကျွန်တော်မျက်မှောက်တစ်ချက်ကုတ်ကြည့်တယ်။ဒီနောက်သူ့မျက်နှာတဖြည်းဖြည်းညှိုးကျသွားတယ်။သူ့ရဲ့မျက်လုံးတွေကဝမ်းနေစိမ့်နေတခုခုပြောကျင်နေပုံရတယ်။ကျွန်တော်ကြောက်လန့်တကြားကြည့်နေတော့မှပဲငတူကစင်ဦးရဲ့ဆက်ကနေခေါင်းပြန်ငုတ်သွားတယ်။လက်နှစ်ဖက်ကစင်ဦးကိုကုတ်တွေထားမြဲပဲ။ငါတောင်းပန်ပါတယ်ငတူရဲ့။ငါကြောက်ပါဒီလိုတောင်းပန်နေတဲ့အချိန်မှပဲစင်ဦးနှကန်းသားစုပ်ကန်ထားတဲ့ငတူရဲ့လက်ချောင်းတွေကတဖြည်းဖြည်းပြေလျော့ပြီးဦးတွင်ရှော့ကြပြီးတော့ငတိုးရဲ့ပုံရိပ်ကကျွန်ုပ်မြင်ခွင်းထဲကလုံးဝပြတ်ကွယ်သွားတော့တယ်။နင်းကိုတတ်မဲကြောင်းစရာနင်းကိုတတ်မဲငတိုးပြတ်ကွယ်သွားတဲ့စင်ဦးတွင်ကြည့်နေတော့ကျွန်ုပ်နောက်ဖက်ကကျင်းဝါတန်ကြားရလို့ကြည့်တော့ခြံစည်းဦးဘက်မှာအဲ့ဒီမိမကြီးမရှိတော့ငတိုးပေါ်ဆိတ်ရောက်နေတဲ့အချိန်သူကကျွန်ုပ်နောက်ကိုရောက်လာတာဖြစ်မယ်။မကောင်းစိုးဝါးတကောင်ကိုယ်နောက်မှာရှိနေရဆိုတဲ့အတွေ့အကြုံခေါင်းထဲဝင်လာပြီးဘာလို့ရမှမသိတော့ဒူးတွေပို့တုံလာတယ်။စစ်သိန်းတွေရစရာမရှိအောင်ထလာပြီးငိုချင်စိတ်တွေပေါက်လာတော့တယ်။ဖယားဖယားအာကိုရကြီးနဲ့ဖယားစာရွတ်မယ်ပြင်တော့အစတော့ဖော်မရတော့ဘူး။ဒီအချိန်ကျင်လောင်နဲ့ခေါင်းလောင်းတန်အနာနာကဲ့ပြီးတော့ထိုးလိုက်တယ်လို့စဉ်ညာသွားတဲ့ဒီခေါင်းလောင်းတန်ကြောင့်လူဝစက်ကနေတုံတက်သွားတယ်။ခေါင်းတစ်ခုလုံးအိုးထင်းစက်ပမာချာချာလဲသွားတယ်။ဒီနောက်ကြောက်စိတ်လွန်ပြီးနှဝင်တယ်လို့တုံရင်နေတဲ့ခန္ဓာကိုယ်ကမြေပြင်ပေါ်အယုတ်ကျိုးပြန်လဲကျသွားတော့တယ်။ကျွန်တော်လဲကျသွားပြီမေလုံလုံရရသတိမလစ်သေးဘူး။အသိစိတ်ရှိနေသေးလို့အတန်ကြာရအောင်လှမ်းကြည့်ပြီးတော့မိခိုးလုံးတွေဖုံးလွှမ်းနေတဲ့ကောင်းကင်ပေါ်မှာဝဲပြန်နေတဲ့ခေါင်းတလားပြန်ကြီးဒီခေါင်းတလားပြန်ကြီးနဲ့ကက်လျက်မှာတော့ပေါ်လိုက်ပြောင်းလိုက်ဖြစ်နေတဲ့မိမတယောက်နန်းတွင်းသူတွေလို့ရှေးခေတ်ဟာအဝါရင့်အောင်ဝစ်စုံဝစ်ဆဲထားတယ်။ဆရာလေးခေါ်တန်နဲ့အတူအိမ်တွင်ပြေးဝင်လာတဲ့တာတင်ရဲ့ပုံရိပ်ကိုရှူလို့ရတဲ့ညင်လိုက်ရပြီးတဲ့နောက်မှာတော့ကျွန်တော်တီးစိတ်မတီးစိတ်နှစ်သွယ်လုံးအမောင်တို့အတွင်ကြာစင်းသွားတော့တယ်။မျက်စိတစုံမဲမောင်တိတ်ဆိတ်နေတဲ့ကွင်းပြင်ကျဲတစ်ခုတီတီကြကြပြောရရင်အမောင်တို့ကလွဲပြီးဘာမှမရှိနိုင်အောင်တိတ်ဆိတ်နေတဲ့မလာဟင်းပြင်နေရာတစ်ခုဒီနေရာမှာမြေကိုးတွေကမြေပြင်ကနေစိတ်ထွက်ပြီးပဝင်းကျင်တစ်ခုလုံးရစ်ပတ်လွှမ်းခြုံထားတယ်။ဒါဘယ်နေရာလဲ။ပြီးတော့ငါဘာလို့ဒီကိုရောက်နေရလဲ။စင်စားကြည့်တော့ရှားဝင်းအိုးတွင်းရငတိုးလေးရဲ့မျက်နှာပြီးတော့ပါတီဝက်ဆက်နဲ့ခေါင်းတချမ်းပေတဲ့မိမကြီးဒီလောက်ပဲခေါင်းနဲ့ရှောက်လာတယ်ကျန်တာလုံးဝစင်စားမရတော့ဒ
ကျွန်တော်စဉ်းစားနေတဲ့အချိန်မှာပဲခေါင်းလောင်းတန်တတန်ကျွန်တော်နောက်ဖက်ကထွက်ပေါ်လာတယ်။ဒီအတန်ကြောင့်နောက်ကိုလှည့်ကြည့်မိတယ်။စီမီးရောင်တာတာမီးရောင်တစ်ခုမသေးမကွဲမြင်ရတယ်။ခေါင်းလောင်းတန်အဲ့ဒီနေရာထွက်ပေါ်နေတာ။မီးရောင်ထွက်ပေါ်နေတဲ့နေရာကိုကျွန်တော်စိတ်ဝင်စားသွားတယ်။အဲ့ဒီနေရာကိုရောင်းသွားခြင်းစိတ်တွေပေါ်လာတယ်။ရောင်းသွားမယ်လို့စိတ်ကူးလိုက်တော့တယ်။ခေါင်းလောင်းတန်မဆုံးသေးဘူး။ကျွန်တော်နဲ့ဘေးကင်းရဲ့အမောင်တို့တွေကနေတက္ကိုင်းကြောင့်နင်းတန်လို့လို့စင်းနေပေါ့ကြတန်လို့လို့အတန်တွေစက်တိုက်ထွက်ပေါ်လာတယ်။ပစင်းရင်ခွဲတကောင်မယေမနာအိုမီနေတယ်လို့စူညံနေတဲ့အတန်တွေကြောင့်ဘေးဘီဝဲရောင်လှည့်ကြည့်မိတယ်။အမောင်တို့အတွင်ကျင်သားရလာလို့တဖြည်းဖြည်းမြင်လိုက်ရတဲ့မြင်ခွင်ကကြက်သိမ်းထစရာ။ကျွန်တော်နဲ့ဝါတရိုက်စာအကွာဝေးမြေပြင်ပေါ်မှာလက်တဝါးစာတတအရွယ်တိကိုင်းကြောက်တွေပြန့်ကျဲနေတယ်။ဒီတိကိုင်းကြောက်တွေကလူတယောက်ကထိုင်ချိုးနေတယ်လို့မျိုးတချို့ချို့တချောက်ချောက်မြည်နေပြီးသူ့လိုလိုကြိုးကြည့်နေတာ။ဒီလိုကျိုးကျေးသွားတာနဲ့တပြိုင်နဲ့တစ်ခိုင်းကြောက်အတွင်းရနေအဖြူရောင်ငွေတွေထွက်လာပြီးအဲ့ဒီအငွေတွေကလေလူနဲ့ထိတွေ့တော့လူတယောက်ရဲ့ပုံတံဖြစ်ပြောင်းလဲသွားကြတယ်။မျက်စိတမိတ်စာအတွင်းမှာပဲစင်နဲ့ချီပေါ်လာတဲ့နဘေးကလူအုပ်ကိုကြည့်ပြီးကျွန်တော်ဘာဆက်လို့ရမှမသိကြက်တီသေးသွားတယ်။လူငယ်လူရွယ်ယောက်ျားမိန်းမတွေဖိုးကြီးအဖွားကြီးလာသားရွယ်ကလေးတွေမှအစငတိုးလေးအရွယ်ထိအရွယ်ဆုံးကလေးတွေဒီသူတွေကမြေကြီးပေါ်မှာရှိတဲ့ကျိုးကျေနေတဲ့တိကိုင်းကြောက်တွေအတွင်းရနေအငွေတွေအပြင်အတင်းတိုးထွက်လာကြတယ်။တချို့ကပုံမှန်လူတယောက်ရဲ့အသွင်ပြေအတိုင်းလုံးဝမပြောင်းလဲဘူး။တချို့ကလူပုံတရံရှိလို့သာလူမှုသတ်မှတ်လို့ရပေမဲ့လူတယောက်ရဲ့ကိုယ်အင်ကအစိပ်ပိုင်းပြည့်ပြည့်စုံစုံမရှိတော့ဘူး။ခေါင်းတချမ်းပဲ့နေသူတွေဥယျာပြလန်ပြီးအုံနောက်ပိုင်းစားပြုတ်ကျနေသူတွေညလုံးတစ်ဖက်မရှိတဲ့သူတွေခြေပြက်လက်ပြက်နေသူတွေခြေနဲ့အကောင်တိုင်းရှိပေမဲ့ပုံတရံပြင်းရင်းပြီးအသာသူမှားနေတဲ့သူတွေဖောရောင်ပုတ်ပွားနေတဲ့အသားရည်ပိုင်ရှင်တွေစသဖြင့်လူမြင်လို့မကောင်းအောင်ရုပ်ဆင်းအင်ကပြည့်ရွေးနေသူတွေပါတယ်လို့ကုခန္ဓာအနှံ့သွေးတွေရေလောင်းချိုးထားတယ်လို့မျိုးတလဟောစီးကြနေသူတွေလည်းပါတယ်သူတို့ကဘာတွေလဲလူအုပ်ကိုကြည့်ပြီးကျွန်တော်မှင်းသက်မိတယ်လူအုပ်ကမီးအောင်ရှိရအောင်တရွေ့ရွေ့တွားနေကြတယ်လူအုပ်ကကျွန်တော်ကိုရှိရလို့တော့သဘောမတားလူအုပ်ကြီးရဲ့တိုက်တွန်းမှုကြောင့်ကျွန်တော်လည်းအဲ့ဒီအုံလိုင်းနဲ့အတူမီးအောင်ပန်မျောပါသွားတယ်အနည်းကိုရှောက်မှခန္ဓာထေဝါတဲ့ဗိမ္မာန်တစ်ခုဖြစ်မှသိရတယ်ဗိမ္မာန်ခေါင်းငိုးပေါ်မှာကြီးမားတဲ့ခေါင်းလောင်းတစ်လုံးတွေ့ရတယ်ဒီခေါင်းလောင်းထံအတန်တွေကအတန်လှိုင်းတွေပေါ်မှာဆွဲဆွဲငင်ငင်ထွက်ပေါ်နေတယ်ကျွန်တော်ကြည့်နေတော့မှပဲလူအုပ်ကြီးကဗိမ္မာန်ရှိကိုရှောက်တာနဲ့ဒူးထောက်ခါစားကုန်တယ်ကျွန်တော်တယောက်ပဲဗိမ္မာန်ရှိကွင်းမြင်ကျဲမှာထီထီရက်နေမိတယ်လူအုပ်ဒူးထောက်ပြီးမကြဗိမ္မာန်တကားပွင့်သွားပြီးအထင်းရနေနေသမီးတစ်ပါးလိုချုံမောတဲ့အမျိုးသမီးတစ်ယောက်ကကျွင်ရံတွေချင်ရံပြီးလေးသားဆောင်ပြင်မက်ကိုထွက်လာတယ်။အဝါရောင်ဝိစုံဝိစင်ထားတဲ့ဒီအမျိုးသမီးထွက်လာတာနဲ့တပြိုင်နက်ဗိမ္မာန်ရဲ့ဝင်းကျင်တစ်ခုလုံးပန်းရံတွေမှုန်းကြိုင်သွားတယ်။ဒီအမျိုးသမီးကဗိမ္မာန်ပေါ်တဲ့လေးသားဆောင်ကနေအောက်ဖက်ကွင်းပြင်မှာရှိတဲ့လူအုပ်ကြီးကိုသဘောကျစွာကြည့်နေတယ်။ဒီနောက်သူကကွင်းပြင်အလေလောက်မှာရက်နေတဲ့ကျွန်ုပ်ကိုမြင်သွားတဲ့အချိန်အချိန်ကြာကြာစိုက်ကြည့်နေတယ်။ဒီလိုစိုက်ကြည့်နေရင်တောက်တစ်ချက်ခောက်ပြီးကျွန်တော်ရှိရာဘက်ကိုလက်တစ်ချက်ဝှေ့ရမ်းနေဒီလိုပြုံလို့လိုက်တာနဲ့ချက်ချင်းလူအုပ်တွင်းမှာရှိနေတဲ့ကျွန်တော်ခန္ဓာကိုယ်ဟာတစုံတယောက်ကဆွဲယူနှွန့်လိုက်တဲ့အတိုင်းစောစောကရှိနေတဲ့အမှောင်နဲ့ရုတ်တရက်ပြန်ရောက်သွားတော့တယ်ဆရာလေးကျွန်တော်ခေါ်ဆိုနေတဲ့အတန်ကြားလို့ညလုံးဖွင့်ကြည့်တော့တကြီးတို့လင်မယားနဲ့ဦးကြည်ဝင်းတို့တွေ့ရတယ်ဆရာလေးတတိယလာပြီတော့တကြီးကတော်ရဲ့ဝမ်းသာအားရပြောတဲ့သူ့ရဲ့ပြောပုံရကျွန်တော်တတိလေးလဲကြနေခြင်းဖြစ်မိထင်းတယ်ဘလို့ဖြစ်ခဲ့မှန်းအုံနောက်ကချက်ချင်းစဉ်းစားမရအောင်တဖြည်းဖြည်းစဉ်းစားကြည့်မှတရေ၆ခန့်ရပြီးနောက်ပိုင်းလဲကြသွားတာမှတ်မိလာတယ်ထားဖို့ပြင်တော့ခေါင်းကမိုက်ခနဲဖြစ်သွားတယ်နေသားသလိုနေပါစရာလေတော်သေးရပေါ့ဗျာမတည်ကောင်းမပြောက်ကောင်းဩသိရပြီလားအတန်နဲ့တူအိမ်ထဲလူအချို့ဝင်လာတယ်စေးစရာဦးမူကုတိုးကြောင့်နဲ့တကြီးတူတာရင်တို့ပဲကုတိုးကြောင့်နဲ့တာရင်တို့ကကျွန်တော်အတွက်စေးစရာသွားပေးဟန်တူတယ်။ကုတူးကြောင်လက်ထဲမှာစေးစရာရဲ့လွယ်အိပ်ပွေထားတယ်။ဟုတ်တယ်ဦးမိုး။ခုနေ့မှတတိယလား။ကိုကြည်ဝင်းလေးရောက်နေတာ哦။ဗာလီမိုးကြီးလာခေါ်တဲ့အချိန်တနက်စာရဲ့ဖြစ်တာနဲ့ကျွတ်တူဝင်ပြောခဲ့တာဗာလီမိုး။စေးစရာရဲ့စကားကိုတာရင်ကဝင်ပြေးတယ်။ဘလို့ဖြစ်တာရဲ့လဲ။စေးစရာဦးကြည်ဝင်းဖယ်ပေးတဲ့နေရာမှာဝင်ထိုင်ရင်ကျွန်တော်ကိုစတင်စမ်းသက်တယ်။ဒီနောက်တကြီးပဲလှည့်ပြီးတော့မေးတယ်။ရှိခင်မှာမျက်နှာတင့်နေလဲကျသွားတာစရာမိုး။ကံကောင်းချင်တော့တာရင်ပြန်ရောက်ချိန်နဲ့ကွက်တီဖြစ်သွားလို့ကျုပ်တို့သိရတာမဟုတ်ရင်ဘလောက်ကြာကြာတတိလိမ့်နေမှမသိဘူး
တော်သေးရပေါ့မနေ့ကတန်ရာဟောင်းပြန်မထီတာပတ်တီးရီကလည်းရှုပ်နေနဲ့ပေပွားနေရပဲစိတ်ပြန်ထည့်ပြီးတော့အစ်စီးပေးခဲ့မယ်ကျေးဇူးပဲဆရာမို့ရရှုပ်တည့်ရဆိုတော့ကျုပ်တို့လည်းဘာလို့ရမှမသိဘူးတော်သေးရပေါ့ဆရာမို့တတိယပြီးတာရင်နဲ့တိုးချောင်ပြေခေါ်ခိုင်းရတယ်အော်တကြည်နဲ့ကျေးဇူးတင်စကားပြောစရာလားပြီးတော့ဆရာလေးကကိုရွာကလေးတွေပညာရေးအတွက်လာတဲ့သူပဲဆရာလေးဘေးကင်းကျန်းမာဖို့တကြည်ရောကျုပ်ရောတနိုင်တဲ့ဘက်ကစောင့်ရှောက်ရမယ့်တာဝန်ရှိပါတယ်တကြီးကိုပြန်ပြောတဲ့စေးစရာစကားကြောင့်ကျွန်တော်ခန္ဓာကိုယ်မတိမသာတုံသွားတယ်။ကိုရွာကလေးတွေပညာရေးအတွက်လာတဲ့ကျောင်းဆရာတရားဟုတ်တဲ့ဘေးကင်းကျန်းမာဖို့တကြီးရောကျုပ်ပါတာဝန်ရှိတယ်တဲ့။ဖခင်ကြီးဒီစကားကြားပြီးကျွန်တော်မူးမိုက်သွားတယ်။နေလို့ထိုင်လို့မရတော့ဘူး။မျက်စိမျက်နှာပြက်ပြီးလဲနေရနေထထိုင်မှုကြိုးစားမိတယ်။မထသေးနဲ့ဦးလေးဆရာလေးစေးစရာပြောလို့ကျွန်တော်အသာပြန်လှဲချတယ်။ဒီနောက်ပါလုံးနဲ့စန့်ကျင်ဘက်အိနယံရှိရာတစ်ဖက်ကိုညနာလွှဲနေတော့တယ်အခုလိုချိန်သူတို့အားလုံးညနာကိုကျွန်တော်စိတ်စိတ်မကြည့်ရဘူးဂွင်းဆက်ရှားစဝဲမှုတွေကိုစက်တိုက်ကျူးလွန်ခဲ့သူတေတံထိုင်အပြစ်သားတယောက်သူရဲ့အမှုတွေအတွက်စီရင်ချက်ချမဲ့တရားသူကြီးရှိကိုရောက်နေတယ်လို့ကျွန်တော်စိတ်တွေခဏမငြိမ်ဖြစ်နေတယ်ဒါကြောင့်ရေနံကြီးတုတ်ထားလို့မဲမောင်နေတဲ့အိမ်တွင်းနယံကိုကြည့်ရင်ညလုံးတွေပိတ်ထားမိတယ်သူရနေနေတာပဲအေးပြတ်ထားတာရေစိတ်ရှုပ်ထွေးမှုတွေကြောင့်ရဖြစ်မယ်ကျုပ်စေးပေးခဲ့မယ်စေးတက်ပြီးရင်တော့အေးဝဝအိတ်ခိုင်းလိုက်ပါစေးစရာကျွန်တော်ကိုစမ်းသက်ပြီးတော့ပြောလာတယ်ဟုတ်ကဲ့ဆရာမတကြီးကပြန်ပြေးတယ်ပတိအစ်စ်ပါလဲပေးခဲ့မယ်ခုနုံတော့စေးစေးမထည့်ခင်အနာပက်လေကိုတန်ရှင်းရင်လုပ်ဖို့ရှင်နွေးကိုကြက်သီးနွေးရဲ့စူယုံလောက်ပဲလူးချင်းနေရှိနာတကြီးတပူးလေးမှရှိအောင်မယ်ထင်တယ်မအောင်သွားယူခိုင်းလိုက်မယ်တကြီးနဲ့ဆေးဆရာတို့နှစ်ယောက်စကားပြန်လည်ပြောနေရကျွန်တော်နားစွင့်နေမိတယ်။ဒီခဏအတွင်းကျွန်တော်စိတ်တွေနှောက်ကြည့်နေမိတယ်။စကံပိုင်းအတွင်းဆုံးဖြတ်ချက်တစ်ခုပိုင်းပိုင်းနဲ့နိုင်ချပြီးသူတို့ဘက်ကျွန်တော်လှည့်ကြည့်တယ်။တကြီးကတော့နေသားရင်တို့အောက်ထပ်မှာမရှိဘူး။ရင်နွေးတက်ဘူးယူဖို့အတွက်အိမ်ပြင်မှာရှိတဲ့မိဖို့ကြောင့်ထွက်သွားပုံရတယ်။တကြီးကျွန်တော်ခေါ်တဲ့ကြောင့်တကြီးကဆေးဆရာနဲ့ပြောလဲစာစကားရက်ပြီးကျွန်တော်ကိုလှမ်းကြည့်တယ်။တကြီးဒီလိုပြန်ကြည့်တာနဲ့ဦးကြည်ဝင်းဘက်ကပါကျွန်တော်လှမ်းကြည့်တယ်။ဦးကြည်ဝင်းကလည်းတကြီးနိုးပဲကျွန်တော်ပြန်ကြည့်နေတယ်။ဆရာလေးဘာပြောချင်လို့လဲ။ဆုံးဖြတ်ပြီးတဲ့အချိန်ပြုံးစားရေးပြန်ဖြေဖို့အရေးကျွန်တော်နှုတ်ကမရေဘူး။ကြည်ုံချတော့ဖြစ်နေတယ်။ရှင်ဘက်အတွင်ဝမ်းနဲ့စိတ်တွေစိုးမိုးလာတယ်။မဖြစ်တော့ဘူး။အာတင်ပြီးပြောမှဖြစ်မယ်လို့ဆုံးဖြတ်ပြီးအသက်ကိုဝါဝါရှူပြီးတော့ကျွန်တော်တောင်းပန်ပါတယ်ဗျာ။တကြီးတို့ရောဒီတရွာလုံးကလူတွေကတောင်းပန်ပါတယ်ကျွန်တော်ခွင့်လွှတ်ချပါဒီလိုပြောချပြီးစိတ်မထိန်နိုင်တာကြောင့်မျက်ရည်တွေကျလာမိတယ်။ဘာလို့လဲဆရာလေးဆရာလေးကဘာလို့တောင်းပန်ရမှာလဲမဟုတ်ဘူးဦးကြည်ဝင်တကယ်တော့ဒီနေ့ဖြစ်ပြသွားတဲ့အဖြစ်အပျက်အားလုံးရဲ့တရားခံကျွန်တော်ပါကျွန်တော်ကြိတ်တယ်လို့လုပ်ကြပါဗျာလုပ်ကြပါတော့ဒီရွာကလေးတွေဆုံးသွားတာကျွန်တော်ကြောင့်ပါအကွဲတန်နဲ့ပြောလိုက်တဲ့ကျွန်တော်စကားတန်နားထောင်ပြီးသူတို့အားလုံးမျက်လုံးတွေပြူပြီးကျက်သေးသေးနေမိတယ်။ရင်နွေးတက်ဘူးယူပြီးအိမ်ထဲပြန်ဝင်လာတဲ့တကြီးကတော်နဲ့တာရင်တို့ခြေလမ်းတွေတကားပေါက်မာရင်ရက်တန်သွားတယ်။ဟုတ်ပါရဲ့တကြီး။ဒါကြောင့်တကြီးတို့အားလုံးတောင်းပန်တာပါ။တကယ်တော့ကိုတိုးချောင်ညဦးဖန်ရပြောခဲ့တယ်လို့ပဲ။ရုံဖြူလေးရွာနဲ့မဖေးပါဘူး။မလေးမစားလှုပ်ခဲ့တာ။ဒီရွာထမ်းရည်သမားအရက်သမားတွေမဟုတ်ပါဘူး။ကျွန်တော်ကိုယ်တိုင်ပါပဲ။ပညာတက်လာပါကြီးရဲ့ဆိုတဲ့ကျွန်တော်ကိုယ်တိုင်မစင်မကျင်လောက်ခဲ့တဲ့လောက်ရပါဒီအတွက်ခွင့်မလုပ်ဘူးဆိုရင်လေကျွန်တော်ကြည်ကြည်နဲ့နဲ့ခံယူပါမယ်ပြောရင်ကျန်းပြင်ကိုလက်နဲ့ထောက်ပြီးကျွန်တော်ထထိုင်မှုကြိုးစားတယ်စေးစရာကျွန်တော်ခန္ဓာကိုတင့်မတ်စေဖို့အနည်းငယ်ထိမ့်ပေးတယ်ဖြစ်ချောင်းကုန်စင်ပြောရမယ်ဆိုရင်ဒီလိုပါသူတို့အားလုံးကျွန်တော်ပြောတဲ့စကားတွေကိုဂရုတစိုက်နားဆွင့်နေကြတယ်အဝေးပြေးကားဝင်းအတွင်းမှာရှိတဲ့လက်ဖက်ရည်ဆိုင်အဲ့ဒီလက်ဖက်ရည်ဆိုင်ကကစွန်ကင်းပေါ်ပြင်ချက်တွေခင်းပြီးအဖြစ်ဆောက်ထားတဲ့ခနော်နီခနော်နဲ့ဆိုင်လေးဒီဇိုင်းအဲ့ဒီဆိုင်အတွင်းထိုင်ပြီးလက်ဖက်ရည်တောက်နေတဲ့အချိန်နေကြီးစည်းဝါချူရင်းနဲ့ခြေတန်းချူကျွန်တော်နားရီကြားလည်ရတယ်စကံပိုင်းအတွင်းမှာပဲဒီခြေတန်းကျွန်တော်ဘေးမှာရှိတဲ့ဇပွဲကုန်အနီးမှာရှက်တန်သွားတယ်လက်ဖက်ရည်ငုံတောက်နေရင်ခြေတန်းကိုလှမ်းကြည့်မိတော့ခဝဝမိမတယောက်သူကပါတီဝမ်းဆက်ဝစ်စင်ထားတယ်လို့ကြီးမားရဲ့ပတ်စံအိတ်ကိုလည်းကင်ထားတယ်ချိုးစိမ့်တစ်ခွက်တော့ကောင်းလေကျွန်တော်ဘေးနားရောက်တာနဲ့မိမကြီးရဇပွဲတို့ကိုပြောတယ်
စပွဲတို့လျက်မိမကြီးထိုင်ကြတဲ့စပွဲကိုသူခါကြမှာထိုးထားတဲ့ဝိစုံနဲ့ဟန်ပြသဘောတစ်ချက်တစ်ချက်တုတ်တယ်။ဒီနောက်ဝန်ဒီစိတ်မစရာဤ။អော်ပြီးတော့ဖြောကုံရှိရာကိုလှည့်ထွက်သွားတယ်။ပူလိုက်တာ။ဒီနေ့ကားထွက်တာနောက်ကြမယ်ထင်တာပဲ။မိမကြီးရဲ့ခွေးကြီးကမော်ထိုင်ရင်သူ့ဟာသာပြောတယ်လို့လို့နဲ့ခတ်တိုးတိုးညီးတယ်။ဒီနောက်မိမကြီးကသူ့ရဲ့နှစ်ဖူးနဲ့လက်ပြီးအရေးချောင်းတွေတဝိုက်မှာစူရွှဲနေတဲ့ချွေးတွေကိုပွားတထင်နဲ့တုတ်နေတယ်။တုတ်နေရင်ကနေသူကကျွန်တော်ကိုတစ်ချက်မြအခဲခန့်လှမ်းကြည့်တယ်။အကြည့်ချင်းစုံသွားလို့ကျွန်တော်လူမှုရေးရာပြုံးပြမိတယ်။မင်းကကြောက်စရာထင်တယ်။မိမကြီးကအခဲခန့်ရင်ကျွန်တော်ကိုစိုက်မစင်ပုံမစင်မေးတယ်။တုံးလက်စားလက်ဖက်ရည်ကွက်စပွဲပေါ်ပြန်တင်ရင်ကျွန်တော်ကောင်းငြိမ်ပြတယ်။ဟုတ်ပါရဲ့ခမ။ဒီမျိုးပါပဲလား။ဒူးလင်းဝန်ထမ်းပဲ။ဒီနေ့ -10 ကျော်လောက်ဝေးတဲ့မြို့တိကတမမတာဝန်ကြတာ။နမေကမမမခင်နဲ့မြို့တိတစ်မြို့လုံးကတော့ဆရာမကြီးကိုခေါ်တယ်ဟုတ်လားကျွန်တော်နမေကကိုကိုလက်ပါတာဝန်ကဒီမျိုးမှကြတာမဟုတ်ပါဘူးမကြီးရွာဘက်မှာတာဝန်ကြတာပါဟုတ်လားအေးလေထင်တော့ထင်သားမင်းကိုမျိုးပေါ်မှာတခါမှမတွေ့ဘူးပါဘူးလို့တို့ကမျိုးသစ်မဆိုပေမဲ့ဒီကိုတာဝန်နဲ့ခဏခဏလာရတယ်ဒါကြောင့်ဒီကဝန်ထမ်းတော်တော်များများတို့နဲ့သိရဲ့လीဟုတ်ကဲ့ဒါနဲ့ဘေးလိုင်းကစောင့်နေရလဲလေရင်ပြန်ရှင်လိုက်ဆိုလားပဲကျွန်တော်စီးမဲ့ကအဲ့ဒီတစည်းပဲကြံတော့တယ်လို့ပြောတယ်အခုမျိုးထွက်ကစီဆိုင်မှာစီသွားထုတ်နေရဲ့တဲ့ဟဲ့လေးမြန်လိုက်ရတူးမျိုးသွားပါလေမင်းရဘေးရအထိသွားပါလေငတ်မောင်ရဲ့ရုံဖြူရပါမကြီးဒီနေ့မှစပြီးတော့တာဝန်ကျလို့သွားရမှာပါရုံဖြူဟုတ်တယ်မကြီးရုံဖြူရဖခင်ဖခင်ရုံဖြူရလို့ပြောလိုက်တဲ့စကားကြောင့်ဒီမိမကြီးမျက်နှာချက်ချင်းပြတ်သွားတယ်ဒီနောက်ဖခင်တပြီးကျွန်တော်မျက်လုံးပြူနေစိုက်ကြည့်နေတယ်စပွဲတော်လေးကလက်ဖက်ရည်ကွက်ကိုမိမကြီးထိုင်နေတဲ့စပွဲပေါ်ချပေးပြီးပြန်လည်ထွက်သွားတယ်။ဘာများဖြစ်လို့လဲအမကြီး။ဖြစ်တယ်ငါမောင်။မင်းကအဲ့ဒီသွားဖို့ကားဆောင်နေရလား။ဟုတ်တယ်ဗျ။ဖေဖေဖေ။ဒါဆိုအမမင်းကိုတတိပေးရအောင်မေ။ဘာများလို့မကြီး။ကားရောက်လိုက်။မင်းသွားမေးရုံဖြူရအောင်။တိုင်းရိုက်ပြောပြီးတော့စဉ်လို့မရဘူးနော်။ဘလို့မကြီး။ကျွန်တော်နားမရှင်းဘူး။အမပြောတာနားထောင်ငါမောင်။အမတို့ဒေသမှာအစွဲလေးတွေရှိတယ်။ငါမောင်ကရုံဖြူရအောင်သွားမေးဆိုလမ်းတစ်ဝက်မှာဆင်းလို့မရဘူး။မြို့သေးအထိလိုက်ရမှာ။မြို့သေးရောက်မှရုံဖြူကိုလှဲကြုံနေပြန်သွားမှာ။ဟာမဟုတ်တာအမကြီးကလေ။ကျွန်တော်မေးကြည့်တော့ရုံဖြူရွာမြို့သေးသွားတဲ့လမ်းပေးမှာပဲဆို။အဲ့ဒါဆိုအဲ့ဒီမှာပဲဆင်းရမှာပေါ့။ညီနေလေးကိုဝေးအောင်မလုပ်နဲ့လေ။ကျွန်တော်ကောင်းခါပြီးမကြည့်မနဲ့ပြောတယ်။မိမကြီးကညလုံးတွေငကိုထက်ပူပြူးတယောင်နဲ့ဟဲ့အဲ့ဒီလိုလုပ်လို့မရဘူးဟဲ့။ဖြစ်သေးပါဦး။ကားဆရာရွေလိုက်အဲ့ဒီကိစ္စပြောရအောင်မေ။မိမကြီးကပစက်ကပွားစီပွားစီပြောရင်းပစံရေးစီကိုခက်မြမြန်ဆွဲဖွင့်နေ။အော်အရေးတယ်။သူပစံရေးစီဆွဲဖွင့်နေတဲ့ချိန်စီကအထင်အခန်းစနဲ့ညှိသွားပုံရှာတယ်။အလွယ်တကူဖွင့်မရပဲရှိနေတယ်။မြို့တည်ရောက်မှပဲဆက်ဆိုင်သွားပြီးစစ်ပြင်ခန့်ရအောင်မေ။မိမကြီးကစီကိုအသာချော့ဆိုရင်တယောက်တည်းတီးလို့ပြောနေတယ်။ဒီနောက်သူ့ရဲ့ပစံရေးပွင့်သွားပြီးထဲရပစ္စည်းတွေမှုနောက်ရှာနေတယ်။အချို့ပစ္စည်းတွေကိုစပွဲပေါ်ခဏတစ်ဖြုတ်တင်းနေရတွေ့ရတယ်။တူလီမုတ်ဆာတွေပြည့်နေတဲ့သူ့ဝိတဲ့ကပစ္စည်းတွေကိုကြည့်ပြီးကျွန်တော်ပြုံးမိတယ်။ခဏကြာမိမကြီးကရှူစေးဘူးကိုထုတ်ပြီးအဖုံးဖွင့်ရှူနေရင်ကျွန်တော်လှမ်းကြည့်ပြန်တယ်။အမကြီးကျွန်တော်သူ့ကိုခေါ်တော့သူကပြောဆိုတဲ့သဘောနဲ့ကောင်းကျင်ပြတယ်။မျက်နာတော့မချိုတော့ဘူး။စူပုတ်ပုတ်နဲ့မသိလို့မေးတာပါအမကြီး။ဘာလို့အဲ့ဒီလိုစီးရမှာလဲ။ကျွန်တော်စိတ်မရှိတဲ့ဟန်နဲ့ထိုင်နေတဲ့ဇပွဲကိုပြောင်းထိုင်ပြီးတော့မေးတယ်။ကျွန်တော်ပုံစံကြောင့်သူတက်ပြင်းတစ်ချက်ချပြီးအေးလေမင်းကလူစိမ့်ဆိုတော့ခုတည်းကပြောပြထားတာကောင်းပါတယ်ဒီနူငါမောင်ရဲ့အခုမားတို့သွားမယ်လားအရန်ကြမ်းနေစကားအမှားမခံဘူးအမားတို့ဒီဒေသတဝိုက်မှာအလောင်းတော်ကဲစဖာသွားတဲ့လမ်းရင်မြို့သစ်သွားတဲ့လမ်းရနှစ်ကြီးတယ်လို့တော်တော်လေးကြမ်းနေအလောင်းတော်ကဲစဖာလမ်းကတော့ထားပါတော့ပလင်းရှင်မပင်ဘက်မှာမလို့အမားတို့ဒီဘက်လမ်းကတော့လူကူးရောက်လုံးဝမသွားရအောင်သွားတာနဲ့အစီရန်ကြီးကြီးမားမားဖြစ်တော်တာပဲပြီးတော့မင်းပြောတဲ့ရုံဖြူရလမ်းဆောင်ကတော်တော်လေးစီးတယ်ဖြစ်လိုက်တိုင်းအဲ့ဒီနေရာကြီးပဲကားသမားတွေပြောတာတော့အဲ့ဒီနေရာမဖဲဝါရဲ့ပိုင်နဲ့အတက်စီးရီတောင်တင်းလို့မရဘူးပြောတယ်မဖဲဝါဟုတ်လားဟုတ်တယ်တုတ်တန်ဆောင်မဖဲဝါတဲ့ညာဆိုအခောင်းကြီးထမ်းပြီးတော့ရှောက်သွားတတ်တယ်တဲ့သူလာရင်ခွေးတွေအရန်ဥတယ်လို့ပြောတယ်အမလီပြောရင်လည်းစစ်သိမ်းထားလိုက်တာအဲ့ဒါကြောင့်ရုံဖြူရမှာစင်းမဲ့ခီးသေးဆိုရင်ကားသမားတိုင်းကလုံးဝမတင်ဘူးတကယ်လို့မဖြစ်မနေတင်ရမယ်ဆိုရင်လေမြို့တည်အထိခေါ်တာမြို့တည်ရောက်မှရုံဖြူရအောင်ဆက်သွားကြတာအော်ဒီနူလာအ
ရာစုကျွန်တော်သဘောပေါက်ပါပြီမိုင်။မြို့တင်ရောက်ရင်တော့ရုံဖြူသွားမယ်ကားရှိလား။ဆော့ဆော့ကပြောတယ်လေ။ကားမရှိဘူး။လင်းကြုံရှိတယ်။လင်းရတော့ပေါ်ပါတယ်။ရုံဖြူကဟာတွေပင်ရောက်နှံ့ရောက်နေတိုင်းလာကြတယ်။ဟုတ်လားမိုင်။အဲ့ဒါဆိုရင်တော့ကောင်းပါတယ်။အဲ့ဒါကြောင့်ထင်တယ်။ပညာရေးမှူးဆောင်ကစီရင်နဲ့ဆော့ဆော့ကပြောဖြစ်သေးတယ်။ "तू ကကျွန်တော်ရုံဖြူရသွားမယ်ဆိုရင်ဆိုပြီးတော့ပြောနေတော့လူကြီးခေါ်တာနဲ့စကားစပြတ်သွားတာ။အေကန်ကအဲ့ဒီကြောင့်တတိပေးချင်တာနေမယ်။မင်းပြောတဲ့စည်ရည်ဆိုတာဥသိဥထင်တယ်ဟုတ်တယ်မကြီးသူနဲ့တူနဲ့ခင်ပါတယ်သူကလည်းရုံဖြူအကြောင်းသိတယ်လေကျွန်တော်အဲ့ဒီမိန်းမကြီးကိုစကားဆက်မပြောဖြစ်ပဲခေါင်းမဲ့ငိတ်နေမိတယ်သူပြောတဲ့စကားတွေထောက်ခံလို့တော့မဟုတ်ဘူးဒီနေဘက်ကလူတွေရဲ့အတွေးခေါ်အသိတွေဒီလောက်ခေါင်းလိမ့်မယ်လို့ထင်မှားတာကြောင့်အန်အောဟန်နဲ့ငိတ်မိတာအထူးသဖြင့်ဒီနိုင်ငံမှာပညာတဲ့လူတန်းစားလို့သတ်မှတ်ရမှာဖြစ်တဲ့အစိုးရဝန်ထမ်းတွေကိုယ်တိုင်နဲ့လူလူတက်လူလူကိစ္စတွေကိုကျုံကြည်နေခြင်းပဲဒီကိစ္စယရနာ၃ပါးလွဲပြီးကျန်တာအယူမရှိရဲ့ကျွန်တော်လိုခေပညာတတ်သိပ္ပံသမားတယောက်ဖို့ကြားရတာနားကြားပြန်ကန့်လာပြီးအလွန်တရာလေးစိတ်ပြည့်ဖို့ကောင်းလာတယ်ဒါဆိုမင်းသဘောပေါက်ပြီမို့လားလိုက်မယ်ဆိုမြို့တေတီလိုက်ရမှာနော်ဟုတ်မိုင်အဲ့ဒါဆိုလဲအဲ့ဒီကိုပဲလိုက်ခဲ့တော့မယ်ကျွန်တော်အလိုက်ထိုက်ပြန်ပြောလိုက်တယ်အမလမ်းရောက်မှမင်းရောက်ပြီးတော့ပြောထွက်မှာဆိုတာကားစထွက်တာနဲ့ရုံဖြူရအောင်လုံးဝမပြောနဲ့တော့ငါ့မှာစစ်ကြပါကျွန်တော်နားလဲပါတယ်သူကြိုက်လိုက်ပြီးပြောနေတဲ့ကျွန်တော်စကားကြောင့်မိမကြီးတဖြည်းဖြည်းနဲ့ပြန်ပြုံးလာတယ်ဒီတော့မှတက်ပြင်းချပြီးလက်ဖက်ရည်မော့တောင်းနိုင်တော့တယ်ဒီအချိန်မှာပဲ MBB အင်းကနေစီထည့်ပြီးပြန်လာတဲ့လေးမြန်တစိမ့်လိုင်းကကာဝင်အတွင်ဝင်လာတယ်ကျွန်တော်စပွဲတော့လှမ်းခေါ်ပြီးပတ်စံရှင်းတယ်တလက်စားတယ်အဲ့ဒီမိမကြီးတောက်ထားတဲ့လက်ဖက်ရည်ပိုးအတွက်ပါရှင်းပေးတယ်အားနာလိုက်တာကွယ်ကဲကဲဒူရီကားပေါ်တက်ရအောင်ကားရက်တာနဲ့ခီးဤသေးချုပ်ကားပေါ်တက်သွားကြတယ်ဒီမိမကြီးကကျွန်တော်ရှိရနေတီအီအီလျှောက်ပြီးခေါင်းကန်းရှိရသွားတယ်မြို့တက်သွားမိကားလားခီးဆောင်အိတ်ခြေတက်ခုံပေါ်တင်ရင်စပယ်ယာကိုကျွန်တော်မီးတယ်စပယ်ယာကျွန်တော်ကိုတစ်ချက်အကဲခဲပြန်ကြည့်တယ်ဟုတ်တယ်တက်တက်စပယ်ယာရဲ့အလော30စကားကြောင့်ကျွန်တော်ပြုံးမိတယ်ဒီနောက်ကားပေါ်တက်ဖို့ပြင်တယ်မိမကြီးကကျွန်တော်ကိုတစ်ချက်လှမ်းကြည့်တယ်ကျွန်တော်ပြုံးပြီးခေါင်းညိတ်ပြတော့သူကစိတ်ချသွားဟန်နဲ့ခေါင်းကန်းအတွင်တက်သွားတော့တယ်ခီးတွေကားပေါ်တက်ပြီးရနဲ့စပယ်ယာလူတွေစတင်ရေးထွက်တယ်။ကားကောင်ကန်အတွင်း2ယောက်နဲ့နောက်ခန်းမှာသူ့အပါဝင်10ယောက်စုစုပေါင်း10ယောက်ဖြစ်တာသိလို့ကားပေါ်မှာဘယ်ချိန်နဲ့တင်ထားမှမသိတဲ့အုံဒီကဲကိုအောက်ကိုပြစ်ချတယ်။ကိုခေးနေခဲ့တော့နောက်တစ်ခေါက်မှလမ်းကြုံခေါ်တော့မယ်။အုံဒီကဲကိုအောက်ကိုပြစ်ချရင်ပြောတဲ့စပယ်ယာရဲ့စကားကြောင့်ကျွန်တော်ပခုံးတစ်ဖက်တွန့်မိတယ်။ဒီနောက်နှစ်ခန်းကိုတွန့်ယုံများပြုံးမိတယ်။ဒီလိုတွန့်ယုံပြုံးရင်းရနေရုံဖြူရွာနားရောက်ရင်တော့မင်းတို့နဲ့ငါတွေ့ပြီပေါ့ကွာမင်းတို့ကြောက်တယ်မဖဲဝါပဲစွန့်မလားငါပဲတရေတစီဆိုတာမရှိချောင်းတက်တေပြနိုင်မလားဒီနူကျင်းဝါလိုက်တော်တယ်ဒီနူကျင်းဝါတဲ့အတိုင်းရုံဖြူရောင်ရောက်ခံနေမှာကားဝမှာရှိတဲ့လူတွေအားလုံးစက်သိန်းထောင်ကျွန်တော်လုံနိုင်ခဲ့တယ်ဒီအရာရုံဖြူရောင်ပါတယ်ကိုကြီးမိမကြီးတတိပေးတဲ့ကြားကနေပြောပြအောင်ပြောလိုက်ခြင်းပဲမဖဲဝါပဲစွန့်မလားငါပဲတရေမရှိကြောင်းတက်တည်ပြနိုင်မလားဟုတ်လားဆရာလေးဘလို့အတွင်းနေများပြောလိုက်တာလေဆရာလေးရာကိုကမယုံကြည်ဘူးဆိုရင်တော့အဲ့ဒီလိုမလုပ်ရဘူးဗျနဲ့နေခိုင်းဆိုတဲ့စကားလကားထားထားတာမှမဟုတ်ပဲနဲ့နေခိုင်းဆိုတာမဖြစ်မနေခြံထားရတယ်နဲ့နေခိုင်းကိုခုန်လဲအဲ့ဒီအတွက်ပေးဆက်ရမှာပြီအများကြီးဆရာလေးရဲ့မိုက်လိုက်တာဆရာလေးရာကျွန်တော်စကားဆုံးမှာပဲတကြီးနဲ့ဦးကြည်ဝင်းထံမတူညီတဲ့ညီတော်အတန်တွေတံပြိုင်ထွက်ပေါ်လာတယ်။ဆရာလေးလည်းဗုဒ္ဓဘာသာမူလား။ပိရကသုံးပုံမှတော့တုတ်တန်ပိရကနိကေ9ရက်မှလဲခုရကနိကေအဲ့ဒီမှာတော့ပေတံဝိထုဝိမာနဝိထုဆိုပြီးနံလောကကိုမယုံရင်ဖျားဟုတ်မယုံတယ်လို့ဖြစ်သွားမှာပေါ့။ပြီးတော့ကိုမယုံဘူးဆိုရင်တော့မစမ်းသက်တဲ့အရာတွေဆိုရင်မစမ်းသက်တာပဲကောင်းပါလေ။အထူးသဖြင့်အသက်တွေနဲ့လောင်းကြီးထက်ပြီးမစမ်းသက်တဲ့အရာတွေမှာပေါ့။ခုကြဗျာတကြီးရမချီတင်ငယ်ဝင်ပြောတယ်ကျွန်တော်ကြည့်နေရဲ့သူ့ရဲ့မျက်လုံးကစိတ်ပြန့်နေဟန်သူကပြောလဲစစကားကိုစက်မပြောဘဲတဝဲတပြဲရက်သွားတယ်အမှန်တကယ်လေးတကြီးစိတ်ထဲမှာမဖဲဝါပြန်ပေါ်လာခြင်းကကျွန်တော်ကြောင့်လို့မထင်ဘဲသူတို့ရုံပြူရွာသားတွေရဲ့လက်ချက်လို့ထင်မှတ်ထားရန်တူတယ်ကိုပြင်းနေကိုမှုသူတို့ပြောသမျှခံယူဖို့ကျွန်တော်ဆုံးဖြတ်ထားပြီလက်တလို့ကျွန်တော်ကောင်းထဲမှာရှိရတွေ့ရကျွန်တော်အတ္တကျွန်တော်ကောင်းမှမှုကြောင့်ဘသူရင်သွေးဘသူကလေးကိုမှထက်ပြီးတော့အဆုံးရှုံးမခံနိုင်တော့
Dia dua jenuh tanah jinya mesuina. Jenuh lekang musang piat tapi bi. Siali cang nak ma biaya antar ji. Aku ma pewa piat bolai cang yang tiya bi. Jodoh belum lalu jam le. Si siam ya sinya na piat wen biar le. Dia tanya ni lu macam apa? Nale tercuan tu bi ma piat macam ni. Siap piat le macam apa le? Uji wen kau kaya ma piat nai nol le cang biar le. Topa ini oh. Biaya mle. Tuan na piat na lau biaya lah. Mepewa belau jangan leh sura. Jono tiaw lo tibe. Toja matang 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 ni. Tang bang milu ma pa doai. Jualong cukup doa me. Jangan jasa mau biar. Cik nak jali li. Kali doa ni ye sini be. Jangan terkau doa le. Nai bai doa. Siapa doa. Tiaw bi tiaw song doa jala. Aku ini lo piat makan dah. Biro aku terkau ka. Ini si ma sahi cara ni le macam piat. Ini doa tiaw dapat piat tanu nyan doa le. ตัวว่าจะเอาแรงกระยุ้งมาใส่ไหนเนาะชวนเนี่ยกันเลยเดี๋ยวบอกใจเอาใจอันนี้สู้ด้วยโต๊ะกับพี่ปุ๋ยนี่ด้วยจุดเส้นสามีอาจจะคู่ชีกูดูจังยังแต่ทว่าบอกเลยเสียลี่ไม่ยอมจีดลูลูเนี่ยมาลูกเฮเร่ตัวเว่ยช่วงชูลี่ชวนที่ตัวบีเสียลี่กูเลยต้องไม่ยอมแล้วเสียที่เดนี่ไปชิมไม่ทันเนี่ยเดี๋ยวในเด็กกูดูจังสก้าสู้อาลงจีอาจจะโน้บอกเช้าเลยเฮาเด็กกูดูจังปีเดียจะมาสู้จะโน้สาเกเรสันแล้วมุ จะโน้ไปเชื่อมาเพียงไหมซาที่เกี่ยวประตูมาไม่ใช่มีเกี่ยวเที่ยวเที่ยวเจ็บพี่เชื่อมูเจนี่ทวีเม่จะขี่รถดูทรายเลยก้าวไปขี่เตลุเลยแต่ไม่ใช่จ้าเราช่วงผิวยาเกลี้ยงเหนียวเลยจะโน้เช่าลาบีนายไปด้วยมาเวส่งตัวเกจ้าเวน้าแทบพาริสเพียงนานเลยไม่เลยมาด้วยเอวมาตีเสียก้าวเลยยังสีเสียงเพียบเพียบตัวเลยเพียบเพียบด้วยจ้านานาบอกว่าวินาบอกว่าโลกเอาเล็กแห่งเจนเลย ปู่สุราตกแต่งไปตะเคียนเมาจะนอนกูเลยมีผู้ตัวละเจ้าไหมมาเจนับผู้เฮ้ยเฮ้ยดูแต่เลยเอ็งเปียเอาเปียวเลยแต่เชิงเอาแต่เนี่ยโอ้เฮ็ดแต่จ้าอยากดูอาโลตัวนู้นเช้าเช้าตัวสิที่แต่จ้าละเนี่ยจะนอนไปเอ็งเนี่ยลุยอาโลแต่จ้าอยากเอ็งเปียวเปียทัวร์จีจ้าเลยช่วยมีไปที่หามาจะมีกว่าเล่นตัวละไปตาเลยมีตัวเปียวเมาทุกสังกว่าเปียวมีอะไรลุล่ะ งาชิมิแต่จีอาโจตาเลยจีเปียวเลยแต่จีใส่ซูเมซูเลยซูเสียแต่จีเอ็งชีเจเดมาช่วยมีอยู่ด้วยอะไรช่วยมีอะไรมันเนี่ยก็ด้วยอะไรใจทำไมว่ายังเปียงวิเศษใจจะเป็นอุปายชาใจกังบอกมาเลยแปนวีแปนใจไปแค่กูเลยปุ๋ยใจมาตีไม่เพียวกูเลยเอ็งชีเจ้าหน้าตันลุลุปู่สุราอาลงซูเองโตกาจีนี่เอจีช่วยมีเดียวแต่ใจใส่ใส่เจ้าหน้าโจตาทว่าตัวเลยแต่จีเอ็มไม่ใจ ตาเรียเองต้องมาทางทารีทวีสิจะเปลี่ยนแปลงไปช่วยมีอยู่มองทบทวดตัวเราเลยทับไปไม่เช่นไรเอริมาเช่นไรจะโน้ตเรียบเปลี่ยนโอเฮตตาเลยแต่ก็โอไรเตะแต่จังตาเรียนนักกูยังยังมามาเล่จีเลยมาเจนับผู้ที่อยู่มาเจนับผู้จะโน้ตเอาแต่เศร้าช่วยมีเธอหนีโอเฮตตาทบบอลเลยโดตาลุยเชนี่ตุ้งยันแล้วว่าจะโน้ตเตะเตะมามาใส่จ้าเลยช่วยมีอยู่จี จะโน้ตกูลงจะเต้นหนีท่าไรตาเรียนอย่าลากันหรอกเอร่าช่วยมีมั่วผู้แม่เพี้ยวะแม่เพี้ยวะเช่าหล่ะละเอ็ดที่จะเล่นเปลี่ยวไรเดจะโน้ตสก้าโซอาลงจ้าอเมริกันนี่ทั่วโบราณจะโน้ตอเมียมาเมาแต่จีเอ็งชีชวนเล่นมาทำไมเช่นนี้ตัวจะโน้ตบ่าวเองอาลงเทียนท่าเอ็ดช่วยมีมั่วผู้แม่เพี้ยวะไปพี่เดตาเรียนเอ็ดจีนันวีเชียงเว่ยเป่าเสี่ยวไม่เจ้ามีเล่นมาทำไมเช่นนี้ช่วยมีเอ็ปงซ่า จะพี่พี่เนี่ยแม่เพื่อว่าเย่ปงตาแดงใจเปลี่ยวเลยตัวละด้วยเลยใหญ่ที่น่าตัวจะน่าอุปนิบบัวจีเกลี่ยใจและโยทูบีโดตาเดจีใส่จีนี่เลยเป็นสกันนี่เลยเชิงจ้าบีนุตลงจีคลีลีเปียวเลยตุนเอามาหรอกเขาตาลาเปียงอีตลอดจะน่าจีนี่เรามาเวลีบอกเว็บเปียงนี่เด็กเขาตาลาเย่พงอ่ะลูกที่เอากันเล่นอะไรตลอดวงเงินเป็นตัวเลยที่น่าเทียนี่ ผิวเอาใช้ด้วยแต่ยังยิ่งพิจารณาเลยเขาลองแต่งด้วยเลยเป็นวิญญาณของสุญญาสวาพงนวลตัวเราเลยจ้าเด็กเขาแต่งหน้าอย่างทั่วไปเลยผิวเอาใช้ด้วยจะโน้ตแทนเจเรียพิวเวลาบีจะโน้ตขนาดกูมือเรื่องการรู้ชิบไปแล้วสบายจีมือเรียกคงอาใจชิบไปแค่ระยะเดียวหรือว่าแต่ชูใจเลยแต่ชูผิวเอาใช้ด้วยเป็นเส้นนะเขาหน้าซาตะเพียงตัวเราเปล่าด้วยจะเส้นขนาดกูด้วยตัวเวบี เตะอุซายนิวสวยหนุ่ยจูนีใจมาแข่งเช่นไหนเนี่ยน่าเจียมมุจจ์
Nhi bò đu thao thanh cha mì đề. Mấy mà tiêu yên xì tờ nè dìu, nà rì à chá yà đề. Nhà lâu nì bìa là đề. Chùi đi chùi bò đuổi chá là đề. Nào sâu, nào sâu. Bè là khi nhà khí khe rung à tay mê. Ú chì huyên ổ vio tàn chá yà đề. À lông à bà sà lô yà mẹ mẹ tiêu. Nhi bò lưu lệ nì chân nọ phía yêu. Chào yêu bà mà chinh nì chá đề. Chê nì tà phía bì gông là đề. Phiêu yào dây đuổi yê. Sô yên nghe khó yu mù. Đốn làm bù xoan à lê mẹ xì đồ. Eri sẽ cảm thấy trên mặt bị chân ốc khăn áo của chân ốc, bộ xì áp bẹm nhẹ lại nhà rồi đấy. Tận đây sẽ cho cháu trông xe lì tiệu. Khi bên nhà này chênh xa bị, lão cái đẹp bên nhà rượu dùng chỉ mê tu, tây bàn quê ạ, trông xe lì tiệu. Lão kia dễ cái sao rồi mà, tu tâm nhau thà đấy. Lão cái đẹp bây giờ này, đi ra cái lại bây giờ tan trả trả tu tiệu. Khu loa tu à, tu về xa đi chăm yêu, nhiều ý bia ý nè lan huy đấy, chỉ hòa chỉ hòa em mi bên bờ mà. Nhân lòng biểu mẹ sàng biểu nè, lê trả tê sâu nè bì. Tần nghe ảnh lâu xa mù mà xì ế, tu yê mẹ sàng ở đuôi mà. Ở hoa yàng nguyết sông nguyết thả rè, mẹ mà tiêu yê bông à. Đã bông chạy bì tên thả rè trái, xuê mẹ xóa thiên trà nì đè. Mẹn mẹ yà yà phía khe rè tì miền quê ồ. Ê đi chạy à, chân ồ nào sâu miền ghe lạy à rà. Tì lù miền lạy à rè chạy à, không đà lai xì yào. Tì yê yê bìa lê sâu khóa tòa rè. Ở phiêu yào lên nà nữ yê khó sông yà nà gù. Chúng nó cố gắng thay chân mà quả, nhỏ luyện lại bà nì chênh phía đề. Đi hệ chân à, tờ huy nhìn kênh mẹ nì đề, chúng nó khăn à gù, chúng nó bèn chì nì đào, tờ bó chà lù thê nè, ngạc đù lì à tờ hì hì nè dì nì đề. Bì à kênh lì à lại bà là đề, tờ mà quả yà mà xì mà yà lì, tờ bó chà xòa bèo nì đề. Bì đò, chúng nó chào tì sông tòa chà đề, cá bò à trái bà, spè yà nè khí yì tè rì, khăn à gù dù bèn xin bèn phía nì à tù rì à lì. Từ lúc bông xa trái, phiêu yào ở trên nguyên nguyên phía này chân hồ, hoàn bàn đã ta chú dụ nế chá rồi đấy. Không đơn lại à, ông ngân nế tàn nế đủ bây tỏa đấy. Ấm mong chú à lùi bì, bà là hình lên quên biển này mà, chân hồ thay yào tỏa biển này, bế bì quê à chi mì đấy. Chân hồ lù, bà hoa chá nế tù rìu, tà sư trù yế đầy tùy à đấy. Từ lúc à uế xì à mì hào tàu tàu xìu, tà vi vi tỏa nế chá đấy. Từ lúc nế đủ, ế đi nế yào chân hồ sao khê đấy. Ở đây này sao mà, chân hồ miếng ngay ra mì yào à, bây mạng đã khu phía này mà tất hít thả mì đi. Đi ra chạy mà rõ, bây mạng đã gà mà bụng ghê, ở chá tù yên lù bê, chân hồ cú lại lù lù la la trú thao chá lại trò rè. Mà nè, mà chá ghê ở chê đuôi mà, chân hồ rù á lông bài xù rè, tốt tàn bài tắc hiên mà, bây mạng này à nè, chú yên lùi chá nhà bì, thoát bỏ la rõ mê mù la. Sẽ là nè đi mà bê bì xông tòa bà bì, Nasim bigger, breathe them ya along, Jesus de Marie Shane.